Nelson Fue, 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 N
Also when they and I should stick to be pop chat on and I am it, this is the end game. Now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  I am it, it was a bit. Use a dead dog, I don't know when I am, I don't know when I am, jump on down, no jaja, I don't know when I am, I don't know when I am. I'm not going to be able to do it. Fucking boy. Take with you, Richard.
Let's stop fucking stars, don't fucking show. Okay. Piao Nai Leo GB, say good in Yona. Piao Nai Leo GB, say good in Yona. Didn't you eat a little? Voila! This is fucking Star Fucking Stone! You're watching live on YouTube and Facebook. Okay. Now, who's your Facebook? My live genie, da. Star Stone, the American Beat Down Zoo. Mid fucking West! Ah. See, you mean a bambio. Ah, ma. Sunday. Thank you so much for coming. Thank you so much, mate. Hello, Lara, do you do me? So, I'm sure I don't even pay. Even to Low later. Okay, good. Kaisa, I'm a Kaisa, she de. Come here, then, name of Blue General, Dama Twitter. Sorry.
အာတတတိုင်းမှာညဆိုတဲ့ကြောင်ကျွန်တော်မပြောနဲ့ကျွန်တော်တိုင်းမှာ7နှစ်နေလာတာကျွန်တော်ဖုန်းထဲမှာရောကွန်ပျူတာမှာရောအာကျွန်တော်ဘယ်နိုင်ငံမှာဘယ်အချိန်ရှိပြီဆိုတာသိတယ်အဲ့တော့ကျွန်တော်ဘယ်နိုင်ငံမှာတော့ဘယ်အချိန်ရှိနေပါပြီဘယ်နိုင်ငံမှာတော့ဘယ်အချိန်မှာမပြောနဲ့ please don't do it ခင်ဗျားတို့ energy တွေမပြောနဲ့ခင်ဗျားတို့မှာရှိတဲ့ energy တွေမပြောနဲ့ရွှေလက်ချောင်းလေးတွေနားမယ်ဟလာလက်ထိတ်တော်လေးတွေသွေးကြီးဥမာစိုးတယ်အဲ့အပေါ်လေးရှောက်မပြောနဲ့အရေးကြီးတာပြောโอเคมาซุสก็เปลี่ยนทุบตาเนาะหมดสุขเหมียๆเหมียๆเนี่ยตัวก็ก็สกาพูดไม่ได้หมดฮะล่ะเตชาทะชิ้นก็คันซาไม่เอาเตชาทะชิ้นก็คันซาไม่เอาเมเม้นปี้ซงฮะลั่นถั่วเนี่ยเนเมียเนเมียลั่นถั่วเนี่ยฮะไม่พออูเมรี่เจนเสร็จแล้วลาไม่เปล่าไม่พองาล่ะ4งา4ละ5งาล่ะเราขึ้นเอาเนาะซิกเรทพอยเปล่าเนี่ยคอฟฟี่ตาไม่เปล่าเนี่ยโอเคโอเค I love you guys I love you guys เหมียๆไลฟ์ไปเจอสุดจริงๆအာတော့အကောင်နဲ့တော့ဖွင့်လိုက်မှာ fuck fuck အကောင်မဖွင့်ဘူးတော်တော်ဒီကောင်ကိုပေးဝင်လိုက်ရင်မော်စုကိုပေးဝင်လိုက်မယ်အနေထားကိုရှိုးလိုက်အောင်အနေထားကိုသူခင်ဗျာတနာပါတယ်အာတာဝင်မလို့လားအေးဟုတ်ပြီ okay လာမှာပေါ့လာမှာ yeah okay stop လုံများနေနော် okay ဟုတ်ပြီ okay အေးဟုတ်တယ်ဘာလို့ရှာဘာလို့ပိတ်ထားလဲဟုတ်တယ် okay မပိတ်ထားတော့နော် okay sit there yeah mate okay မြန်မာမျက်စနစ်အတိပဲခုမြန်မာမျက်စနစ်အတိပဲကျွန်တော်မြန်မာနိုင်ငံလာမပြောနဲ့အာအာရှနိုင်ငံလာမပြောနဲ့ဒီကဘာလို့နိုင်ငံလာမပြောနဲ့သိတယ်ဟုတ်လားဟာဒါပိတ်ထားပြီးတော့လှုပ်လိုက်တယ်ချွတ်ထွက်သွားတယ်โอเคဆက်မယ်ဆက်ပိုင်ဟေး thank you so much for coming mate to rain လာမြန်မာဟိုတရုတ်တွေကျူးကျော်လာနိုင်ချေရှိလားတဲ့မိကွန်းချွေးတော်ဆက်သွားတယ်ချွေးလို့ထားတာပြင်တခဏထွက်လာမြန်မာဟိုတရုတ်တွေကျူးကျော်လာနိုင်ခြေရှိလားတဲ့ကျူးကျော်တရားလိုသေးလို့လားတာကြီးရဲ့ဟမ်ဒေါ်တင်ဝင်းကြီးဟာမတွေ့ရကြပြီနေကောင်းလားဟမ်ကျူးကျော်တရားလိုသေးလို့လားတာကြီးရဲ့ကျူးကျော်တရားလိုသေးလို့လားလိုသေးလို့လားဟမ်မှတ်လားဒီဘက်ခေကြီးမှာစီရီးကြီးကဘယ်သူမှဆုံးလို့ရှုပ်ခံပြီးတော့ကြည်စံကုန်ခံပြီးတော့နိုင်ငံတနိုင်ငံကိုကိုလိုနီပေါ့ကိုလိုနီလုတ်เสียမလို့စီးပွားရေးအရာစီးပွားရေးအရာကိုလိုနီလုတ်ထားတာစီးပွားရေးအရာကိုလိုနီလုတ်ထားတာအဲ့မြန်မာနိုင်ငံကနေလူအပ်တဲ့တရားစတာတွေမှန်သမျှတောင်ဝါနေတောင်ဝါအစအလုံးလိုက်ဖြုတ်ပြီးတော့တရုတ်ပြည်ဘက်ကိုတင်ပို့လို့ရနေတဲ့ခေကြီးမှာဟလာအဲ့ရနေမှာစင်းလူတော်တွေထုတ်ပြီးတော့ခမရတို့ပြန်ပြီးဂျင်းထည့်ပြီးရောင်းစာမြန်မာပြည်ကကြောက်တယ်ကြောက်တောင်ကြောက်တယ်ယူပြီးတော့မြန်မာသားတရုတ်ပြည်မှာဤပညာနဲ့ဖျားစင်းတူတွေထုအားကွန်ရင်မဲတော်တွေထုငကားတွေထုအားဟိုဟာတွေထုတရားတွေထုအဲပြီးလည်းပြီးရောမြန်မာပြည်ကိုပြန်ရောင်းစာခမရတို့တွေကဇေကြီးပြီးဝင်အဲ့လိုမျိုးခြေဆုံးကောင်းဆုံးခမရတို့မနဲ့မိုးလင်းနေတာသွားလိုက်စေတရုတ်သွားလိုက်စေနဲ့တိုက်နေရညာမိုးချုပ်တဲ့အချိန်ထိတရုတ်ပြည်စီတုံးနေရတဲ့နိုင်ငံကဘယ်တနက်နဲ့တင်းနေတာလို့လို့လားတနနဲ့တိုင်းနဲ့ခင်မဟုတ်ဘူးစီးပွားရေးအရာကိုလိုနီလုတ်ထားပြီးသားမြန်မာနိုင်ငံကိုတရုတ်နိုင်ငံကစီးပွားရေးအရာကိုလိုနီလုတ်ထားပြီးသားခင်ဗျားတို့ဘာဟုတ်တရုတ်ဘာဟုတ်တနနဲ့ထပ်ပြီးတင်းစေချင်တာဘာဟုတ်တနနဲ့ထပ်ပြီးတင်းစေချင်တာဆောက်ယူလားဆောက်ပေါ်လားစစ်တပ်ကပတ်သက်ကုန်တယ်စစ်တပ်ကခင်ဗျားကလည်းပတ်သက်ကုန်တယ်စီးပွားရေးလုတ်တာပတ်သက်ရတယ်အဲ့တော့စီးပွားရေးအရာပဲကိုလိုနီလုတ်တာပေါ့နိုင်ငံတစ်နိုင်ငံကိုဟုတ်လားစစ်တိုက်ပြီးတော့ကိုလိုနီလုံးအောင်ဆောက်ပေါ်နေမှမဟုတ်တာအိုက်ခက်လည်းမဟုတ်တော့ပြန်ထွက်လိုက်တာအေးမလားလို့နေတော့ပူပူနေသေးတယ်။ Okay ဒီမှာကဗလဲနွေဦးနွေဦး spring နွေဦးရဲ့နောက်ဆုံးလာမယ်။ဒီမေလကုံရင်ဒီမေလကုံတာနဲ့အာနွေဦးကုံပြီ။မေလကုံရင်နွေဦးကုံပြီးတော့ဆမဟလာဆမနွေရာသီရောက်မယ်။နွေရာသီရောက်မယ်။မေဂျွန်ဂျွန်ဆိုရင်နွေရာသီစပြီ။ဟုတ်လား။ Okay အဲ့တော့အဲ့ကတော့လာမေးလို့မေးကုန်
ခဲရမိုးလေးမိုးချုပ်တရုတ်ပစ္စည်းသုံးပြီးတော့တရုတ်ပစ္စည်းသုံးပြီးတော့တရုတ်ပစ္စည်းသာမရှိရင်ခင်ဗျားတို့အိမ်မှာခင်ဗျားကလည်းအဝိရှော်ဖို့တော့ခင်ဗျားလက်နဲ့ရှော်ရမှာလက်နဲ့ရှော်ရမှာဟမ်မိဘတိုက်เสียမိဘမိဘနဲ့တိုက်ရလိမ့်မယ်တရုတ်ပစ္စည်းရှိလို့လူတွေတရုတ်ကကိုလိုနီလုပ်ထားတာဟလားစီးပွားရေးရကိုလိုနီလုပ်ထားတာဟလားခင်ဗျားတို့အိမ်တိုင်းမှာတရုတ်ပစ္စည်း electronic ပစ္စည်းလေးနဲ့သုံးနိုင်နေလို့လူတွေရမျိုးပြရလူတွေဟာအမ်ကင်မီပစ္စည်းတွေ electronic ပစ္စည်းတွေကိုသုံးနိုင်နေကြတာနှုတ်မများတော့ခင်ဗျားလေအဲကျွန်တော်ပြောသလိုပဲမရှိသေးမိဖို့နဲ့တိုက်အမ်ပေါင်းတော့တော့ချက်စီတာမရှိဘူးခင်ဗျားတို့မြန်မာနိုင်ငံဘာထုတ်လို့အတောင်မထုတ်တဲ့တိုင်းကြီးဟာခင်ဗျားလေအတောင်မထုတ်ဘူးအတောင်အိန္ဒိယမှာသုံးတာတတလုံးစောက်ကြီးစောက်ကြီးရှောက်မပြောနဲ့အောက်ကြီးတွေရှောက်မသိလားလေအတောင်မထုတ်ဘူးအိုကေသွားမယ်ဆက်သွားမယ်ဒီနေ့ကောင်းနေလားအဲဆက်မသွားခင်ဆက်မသွားခင်ခင်ဗျားတို့ကျွန်တော်လည်းပြောပြအောင် Facebook မှာခင်ဗျားတို့ဒါ YouTube မှာတနစ်ကြကြော YouTube မှာတနစ်ကြကြော Starstone fucking show တွေကို live ညလုံးပေါက်မျက်ကွင်းတွေအညိုခံပြီးတော့เนาะအမနဲ့ကြံဂါပြီးတော့အဲ့လိုမျိုးကြည်လာကြတဲ့ဂျိုသူတွေဂျိုသူမတွေရှိတယ်အများကြီးပဲအများကြီးပဲဟာတောင်းတဲ့အချီရှိတယ် live ကြည်တာမဟုတ်လဲပြန်ကြည့်ကြတာပေါ့အဲ့တော့၄နာရီတစ်ခါကျ3နာရီခွဲ4နာရီ4နာရီခွဲကြားတဲ့ show တွေကိုတနစ်ကြော်လုံးလုံးကြည်လာတဲ့လူတွေဂျိုသူဂျိုသားတွေအတွက်ကအခုကျွန်တော် Facebook မှာရေးနေတဲ့စာတူပေစလေးတွေဟာဘာတယ်မို့ဘာတယ်မို့ဘာမှတယ်မို့ Starstone show မှာပွင့်ပွင့်လင်းလင်း YouTube ပေါ်မှာပြောခဲ့ပြီးသားစကားတွေပဲဟလာပြောနေတဲ့လူကဘာတူလဲငငယ်လေးတွေကဒီတိုင်းမျိုးစောင့်ကြည့်လာပြီးတော့သတင်းတော့လည်းလှုပ်လာတယ်ကိုယ်တိုင်သူများထမိန်တန်းအောက်တွေသွားလာတယ်ကြံငင်းအောက်တွေသွားလာတယ်ခမားတို့တစ်သလုံးမျိုးနဲ့ယူနဲ့မရောက်ဘူးတဲ့နေရာတွေကိုသွားလာတယ်လူတစ်ခါနဲ့ interview လုပ်လာတယ်လူတယောက်သူ့အတွေ့အကြုံတွေကို TV ပေါ်မှာသတင်းဌာနတွေမှာပြောလို့မရတဲ့ဇာတ်တွေသတင်းဌာနတွေမှာထုတ်ဖို့ပြောဆိုလို့မကောင်းတဲ့ဟာတွေကိုပုံစံပစက် Starstone ဆိုပြီးတော့စောက်ရမ်းဖြုတ်ပြီးတော့ကို့ထားရင်းနဲ့ကိုပြောနေတာတွေဘယ်မှာမှပြောလို့မရ Starstone YouTube မှာပြောခဲ့ပြီးသားတွေအဲ့ဒါတွေကိုအခုစောက်တော်သားတွေစောက်ရမ်းများတဲ့ Facebook ပေါ်မှာစာတို့ပေးစာလေးတွေဖြစ်နေခေါင်းထဲမှာပေါ်လာတာတွေပြန်ချရည်တာပြန်ချရည်တာအဲ့ဒါကိုဘာတွေ့ရလဲဆိုတော့အဒီဟာတို့ဖြင့်ကိုရဲဝင်းသူရဲ့ဒီဟာတို့ဖြင့် Star Stone ရဲ့ဒီကိစ္စအခြေခံနေစသွားအော်ငိုမာတွေရလဲသိလားဘာနဲ့တူလဲဆိုတော့ခင်ဗျာအဲ့လိုဟာမျိုးတွေတွေ့ရင်ကျွန်တော်ဟိုတချင်းကိုသွားတတိယငါစာရေးရထားတယ်နှစ်ဖက်မှာဖက်မကြည့်ပဲဆိုတာမျိုးဖြစ်နေတာဆိုတာမျိုးဖြစ်နေတာအဲ့တော့ဘာဖြစ်လဲဆိုတော့ရေဝင်းသူဘဝနဲ့မြန်မာနိုင်ငံလုံးပတ်ပြည်တွင်းစစ်ကဒီလိုဟိုမှာဒီလိုမြန်မာတပ်မတော်ရွာတွေဝင်နေဆိုတာဘလို့ရခိုင်မှာဘလို့ဟလားစစ်ပွဲဆိုတာဘလို့ဟလားဒုက္ခသည်ဆိုတာဘလို့စစ်ရဲ့နေထိုင်နေဘလို့ဆိုပြီးရေဝင်းသူအသက်မသေးခဲ့တာကံကောင်းရှောက်သွားပြီးတော့တင်ဆက်ခဲ့တဲ့ဒေါ်ဆန်းစုကြည်လက်ထက်ငါးနှစ်လုံးလုံးဟလားမွေမွေတောက်ဖက်နဲ့အကြနဲ့မာစတာဘိတ်လုပ်နေမအောင်မကြည့်အောင်စောက်ဖတ်ကိုမလုပ်တာစောက်စိတ်ကိုမဝင်စားဘူးစိတ်ကိုမဝင်စားဘူးပြည်တွင်းစုငါတို့နဲ့မဆိုင်သလိုပဲဒီမိုကရေစီရနေခါလေ fucking democracy တဒီမိုကရေစီနိုင်ငံတော်ကွာဒီမိုကရေစီနိုင်ငံကွာ star soul မင်းရလေအေးအိုက်အိုက်ပြောရလဲမခံဘူးပြရတာလည်းမကြည့်ဘူးဟလာဟောတရုတ်ပြည်ကိုဒုက္ခတဲ့စကားနဲ့ရတော့ကလေးစကားနဲ့မှာဆယ်သူနည်းနဲ့ချီပြီးနေနေရတယ်ကချင်မာလေးတွေရောက်စားခံနေရတယ်တိုင်းသားဒေသကလူတွေရောက်စားခံနေရတယ်ဟမ်အောက်ညီငယ်ရဲ့ရေးကြီးနေတယ်တော့ဟာမွေမွေ Yes man we stand with we fucking stand with မအောက်အခုပြည်တွင်းစစ်ကြီးဟာခမားတို့ဗမာဒေသတွေရဲ့ရွာတွေကိုရောက်လာပြီဟာစောက်ချမ်းနဲ့စောက်ရမ်းလာပဲအဲ့လာတော့သူလာဂျပန်ခေတ်ကတည်းကထောင်ထိုးသေးတယ်။အိုးစောက်ဖက်ကိုမလုပ်တာမကြည့်ခဲ့ဘူး။ဒါကျွန်တော်ပောက်ကွဲတာ
တော့ရဲဝတ်သူဘဝနဲ့တင်းစငါးနှစ်လုံးလုံးအသက်အသန်တင်းသက်ခဲ့လေစိတ်ဝင်လားအခု star stone ဆိုပြီးတော့ပတ်သက်မရှိဘူးအိမ်တော်တော်ကွဲကန်နေတယ်အသက်အသန်နေဟာသူမမြင်ဘူးတဲ့ယောက်ျားတစ်ယောက်ကိုမြင်လိုက်ရတဲ့မိန်းမတစ်ယောက်ခံစားချက်ရဲဝတ်သူကနေ blind star stone ဖြစ်သွားတာတိမ်ထဲမှာနေနေရတဲ့မိန်းမကိုခံစားကြည့်သူမမြင်ဘူးတဲ့လူတစ်ယောက်သူမကြားဘူးတဲ့စကားတွေသူမတွေ့ဘူးတဲ့ပုံစံကြီးအဲ့လိုယောက်ျားတစ်ယောက်ဖြစ်သွားတာဆောင်ရမ်းနေဆောင်ရမ်းဖြုံးနေတဲ့ယောက်ျားတစ်ယောက်ဖြစ်သွားတာဟာမနေအိမ်တော်ရင်းကိုမပြုတ်ပြက်အောင်ဘဝကိုစုပ်ပြက်မသွားအောင်ကြိုးစားရင်းနဲ့ cultural revolution လို့ခေါ်တဲ့ရင်ကျင်းမှုတော်လိုင်းကို star stone လောက်ခဲ့တာတနစ်ကျော်ပြီတနစ်နဲ့တော်တော်ကျော်သွားပြီအဲ့ဒါလေအခုချိန်ထိမသိဘူးမကြည့်ဘူး star stone မင်းလို့ပြောနေရပြောနေရငါတို့ကကြည့်စရာလားကြည့်စရာလားကြည့်စရာလားဘောတော့မကြည့်ဘူးမင်းကပတ်သက်ရှာနေတာပဲ YouTube မှာဟဲ့အောင်မင်းပတ်သက်ရမှာဆိုလို့ငါတို့မကြည့်ဘူးဟာတလောက်စဲစုံနေတယ်ကြည့်စရာလားအချိန်မရှိဘူးမင်းရှိုးတွေက၄-၅နာရီကြာတယ်အချိန်မရှိဘူးအဲ့တော့ကျွန်တော်ဒါရင်ဖွင့်တာခင်ဗျားတို့တွေဘာဖြစ်လဲဆိုတော့ရင်းဝင်သူဘဝနဲ့တလောက်အသေးအံတင်ဆက်ခဲ့လေမြန်မာပြည်သူလူထုဟာစောက်ဖတ်မလို့ star stone ဆိုပြီးတော့ဘဝပြည့်ခံပြီးတော့ကြိုးစားပန်းစားနေပြည်သူသိတဲ့ဟာတွေကို people deserve to know ပြည်သူသိပါသေးရောဆိုပြီးတော့ဘယ်သတင်းဌာနမှာမှမပြောတဲ့ဟာတွေဘယ်မှာမှမပြောလို့မရတဲ့ဟာတွေကိုအဲ့တုံဖာမောက်အသက်ကုန်ပြောနေလေမကြည့်မကြည့်အခု facebook ပေါ်မှာသာတို့ပေးတာလေးတွေရေးပြီးတင်တော့ဟဲ့ဒီကိစ္စဒီလူကွယ်ဟိုအားလည်းဟိုလူကွယ်ဘောသားရို့ဘောဆရာလာမလို့နဲ့အိမ်မင်းကိုနေလာမင်းမယ်ဆိုရင်အိမ်သာရင်သွားလို့ငါတနေ့ကျော်လုံးလုံးဘဝပြက်ခံပြီးဘာတွေပြောထားလဲဆိုတော့အိမ်သာရင်သွားလို့ပြီးတော့မှအော်ဒီကောင်ဒါတွေပြောပြီးပြီလားအဲ့တော့မှမေးစရာမင်းကိုချင်းလာမင်းဟိုမာရီတခါလဲပြုံးလိုက်တာနေ့ချွေးရတော့ပြန်သွားတယ်ချွေးရတော့ပြန်သွားတယ်ဟမ်ဒီလောက်ပြည်သူတည်တယ်မို့ခမရတို့တစ်သလုံးစဉ်းစားလို့မရတဲ့ဟာတွေခမရတို့မျိုးနဲ့ရိုးနဲ့မသိကြတဲ့ဟာတွေတစ်သလုံးလေးလာစောင့်ကြည့်တာလို့ပြောပြနေတာကိုနားထောင်ဖို့စောင့်ချိတ်မရှိဘူးနားမထောင်ဘူးအဝိဇ္ဇာအမှောင်ဖုံးနေတယ်မုန်းနေတယ်မကြည့်ဘူးကိုယ်စောင့်သိဉဏ်လေးဘယ်မှန်နေထင်နေတယ်ကိုယ်သိတဲ့တထွားတမိုင်းတော့ပေါင်ကြတဲ့ရှိတဲ့ဟာလောက်စောင့်သိဉဏ်လေးနဲ့အသိတရားလေးနဲ့မှန်နေထင်ပြီးမြမကြီးကိုသုံးသပ်နေတယ်တော်လန်ကြီးကိုသုံးသပ်နေတယ်ဘောရမယ်လေလာပါဆိုရင်မြို့ထုံးတဲ့တို့သလိုကြောက်တဲ့မြန်မာလူမျိုးစာအော်ကြက်လာတဲ့မြန်မာလူမျိုးလေလာဖို့မသိဘူးမလေလာတတ်ဘူးမလေလာခြင်းဘူးမလေလာနိုင်ဘူးစောက်ချိန်မရှိဘူးပတ်စံတော့လိုက်နေရတော့တခါကျကျွန်တော်မပြောတော့ပဲရက်လိုက်ရပြီကောင်းပြီလားရက်လိုက်ရပြီဟဲ့အောင်တာကြီးတို့ငါတာဝန်ပြီးသွားပြီဘောရဲဝင်းသူနဲ့လည်းတာဝန်ကျေပြီဒီနေ့သိလို့ရတယ်စတားဆုံးလည်းပြောစရာရှိတယ်အကုန်လုံးပြောပြီးသွားပြီတနေ့ကျော်လုံးလုံးပြောခဲ့တာတနစ် fucking ကြော်ကြော်လုံးလုံးတရှိုးကို၃နာရီခွဲ၄နာရီ၄နာရီခွဲလောက်ကြာတယ်အကုန်ပြောပြီးသွားပြီမင်းတို့တစ်သလုံးစဉ်းစားလို့မရတဲ့ဟာအကုန်လုံးစဉ်းစားချပြပြီးသွားပြီတူအေးဖို့ပေးပြီးသွားပြီဟာ big picture လို့ခေါ်တယ်တစ်စုံလုံးမြင်အောင်မြန်မာနိုင်ငံကြီးဘာဖြစ်နေတာလဲပြည်သူစကဘာလဲမင်းတို့မသိတဲ့နောက်ခွဲရအကြောင်းတရားတွေအားလုံးကို YouTube မှာအကုန်ပြောပြီးသွားပြီမကြည့်မကြည့်မေးခွန်းလာမမေးနဲ့မဖြေဘူးအဲ့မေးခွန်းနဲ့ဒီရစားပြီးတော့အဲ့တောက်တော်လဲမေးကြင်ရအိမ်သာမလုပ်ဘဲနဲ့မေးကြင်ရလာမေးတဲ့မေးခွန်းတွေကိုမပြေဘူးသိရင်သွားလို့အိမ်သာပြောပြီးသွားပြီမပြောဘဲနေလိုက်လို့ရတယ်အဲ့ဒါဒူးနာမင်းနေလိုက်လို့ရတယ်မပြောတော့ဘူးကဘောရဲဆိုပြီးတော့ဒါပေမဲ့အဲ့လိုမျိုးရှေ့အဆက်ဆက်မှာမျိုးဆက်အဆက်ဆက်မှာတက်သည့်ပညာရှင်ပေါင်းများများစွာအမုန်းခံပြီးပြောကြတဲ့လူလူပေါင်းများများစွာအဲ့လိုစိတ်ပြက်သွားရလို့ No ငါတော့စိတ်မပြက်စိတ်အပြက်လို့မရဘူး That's my fucking duty ငါစိတ်ပြလို့မရဘူးပြည်သူကပြည်သူကသိလို့သိရမယ်မသိလို့ဒီပြဿနာတက်နေတာပြည်သူအများစုမသိလို့ဒီပြဿနာတက်နေတာဆိုသိလို့ရှေ့ရလူတွေလို့တော်ပြီကွာဘောဘောဘောစပါစပါမပြောတော့ဘူးကွာဆိုပြီးတော့နေလိုက်တဲ့ဘဝကိုရောက်မှဆိုလို့ကျွန်တော်ဆက်ပြောနေတာရှင်းလားရှင်းလားရှင်းလားရှေ့ရမျိုးဆက်အဆက်ဆက်မှာပြောပြီးအာညောင်းပြီးအစဲခံရပြီးတော့တော်ပြီကွာကိုယ့်ဘဝနဲ့ကိုယ်နေလိုက်တော့မယ်ဆိုတဲ့လူတွေလူမျိုးကျွန်တော်ဆုံးဖြတ်ချက်မချခြင်းလို့အခောက်ခောက်ပြောနေတာအထက်ထက်ပြောနေတာအဖန်တရားတင်းနေအောင်ပြောနေတာအမုန်းခံပြောနေတာအစဲခံပြောနေတာ
ကိုဆောင်လုံးကိုမလုံးနိုင်မယ်နဲ့ပြောနေတာရှင်းလားဟိုမာလေးအဖွင့်ရကြံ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 အဖွင့်ရကြံအဖွင့်ရဆောင်ရမ်းကိုကြံဆောင်ရမ်းကိုကြံဟမ်အဖွင့်ရဆောင်ရမ်းကြံနေဟာလားနောက်ကြရင်မေးကိုမေးမယ်ဆိုရင်အိမ်သာရင်သွားလို့ရဲဝင်သူဘာတွေပြောပြီးပြီလဲ star stone ဘာတွေပြောထားပြီးပြီလဲ youtube မှာရှာကြည့် facebook ခင်ဗျားတို့စောက်ပြင်းကြီးမှန်းသိလို့ facebook ပေါ်မှာ video အတော်လေးလုပ်ပြီးတင်ပြီးတင်ပေးထားတယ်မြန်မာပြည်သူလူထုဟာလေ့လာဖို့ဆိုရင်ဒါမပါဘူးစာပဲအော်ကြက်ချင်တာလေ့လာဖို့ဆိုစောက်ပြင်းပြင်းတယ်လေ့လာကြရခေါင်းမလဲမသိဘူးမလေ့လဲမလေ့လဲတဘူးလေ့လာဆိုတဲ့အတန်ကြာရင်ကြောက်တာမှန်းသိလို့၄-၅မိနစ်စာ video လေးတွေခုတ်လုပ်ပြီးတော့ဖြတ်တင်ပေးထားတယ် facebook ပေါ်မှာအဲ့ဒါလည်းဝင်မကြည့်ဘူးမေးချင်ရတယ်ကိုမတွေ့တဲ့နေရာမှာမေးတာတွေ့တဲ့နေရာမှာမေးတာခင်ဗျားတို့ဒီတိုင်းတစ်လုံးသွားကြတော့မှာလားတစ်လုံးဘာဝမှမလစ်လာတော့မင်းကိုသိတဲ့အသိပညာလောက်ကလေးကိုပဲအမှန်ထင်ပြီးတစ်လုံးဝိဒါမောက်ဖုံးပြီးနေကြတော့မှာလား Open your fucking eyes စောင့်မျက်လုံးကြီးကိုမိတ်ထားပြီးမမြင်အောင်မမြင်အောင်မမြင်အောင်လုံးစောင့်နားလေးကိုပိတ်ထားပြီးမကြောက်အောင်မကြောက်အောင်မကြောက်အောင်လုံးစပ်ပဇက်တွေကိုပိတ်ထားပြီးတော့မပြောရဲမဆိုရဲဘူးလုံးနေလီးပဲဖြေးလို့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 ဆရာကဖြေးလို့တနေ့ကျော်လုံးလူမုန်းခံလာဖြေးလို့ရပြီပေါ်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 ပါသွားကြတာပေါ့ပေါ်ပေါ်သွားကြတာပေါ့ရပြီရပြီရပြီတောင်းပေါ်ပေါ်ပါလိတောင်းတောင်းလာလာရှိအောင်ရှိတယ်ခင်ဗျားတို့ဘာဖြစ်လို့ဒီလိုကျွန်တော်ပြောတာလဲသိရင်အိမ်သာသွားလို့သူဘာဖြစ်လို့ဒီလောက်တော့စိတ်ဆိုးနေရလဲဟဲ့သမီးစတားဆိုဘာလို့ဒီလောက်တော့ထိုးလိုက်ဖန်နေသမီးငင်းသေးလားမသိဘူးလေမင်းသမီးကတော့သမီးနေပွဲနေတလောက်စက်နေတာဘယ်လိုလဲစတားဆိုဘာလို့ဖြစ်နေလဲဘယ်လိုသိပါလဲသမီးမှတနေ့နေပွဲနေမအားဘူးမသူများကတည်းကမောကင်းစားရင်ဟိုမင်းသမီးနဲ့ဟိုကနေဟိုသလပီးနဲ့မအားဘူးမေအဲ့တော့အမေစတားစတုံးစဲဆိုအော်ဟင်းနေတာလေမသိဘူးမအောင်နဖညာရင်ကိုကိုနဲ့ချိန်ထားတယ်မအောင်ဒီကုန်းလေးဘာဖြစ်လို့ဒီလောက်ဒေါသရထွက်နေလဲမြမပြည်သူကပြဿနာအလားတသက်လုံးဘယ်တော့မှဘယ်ကိစ္စဘုံမှတည်ကျင်လို့ရှိရင်မလစ်လာဘောသူဇုစ်အိမ်မှာမွေးထားတဲ့ခွေးလေးဇုစ်တောင်မှ train ရတာလို့ကျွန်တော်ပြောခဲ့ပြီးပြီးခဲ့တဲ့ပတ်ရက် train ရတာမြမပညာရေးစနစ်ကလူတွေဟိုကိုယ့်ဟာကိုလစ်လာတဲ့ဘုံမ train ပေးလိုက်ဘူးဆရာမကိုတိုင်းကလည်းအဲ့စာအုပ်ကြီးကိုအော်ပြီးတော့ easy မရွေးဖတ်ပြတာကျောင်းသားတွေကလည်းဘိုးကျော်အောင်စန်းဒီလိုက်လိုက်ဆိုတဲ့ဘိုးကျော်အောင်စန်းဒီနေချက်မျက်နှာဖြူအင်္ဂလိပ်တို့ကိုနေချက်မျက်နှာဖြူအင်္ဂလိပ်တို့ကိုရွရွချွန်ချွန်ရွရွချွန်ချွန်တက်ဆိုတဲ့ကောင်လေးဘိုးကျော်အောင်စန်းဒီမျက်နှာဖြူနေချက်မဟုတ်ဘူးနေချက်မျက်နှာဖြူအင်္ဂလိပ်ဟုတ်လားနေဆိုတာဟုတ်လားနေဆိုတာမျက်နှာပြူနေချက်အင်္ဂလိပ်ဒီမှာရေးထားတာကနေချက်မျက်နှာပြူအင်္ဂလိပ်မတူโอเคလားအဲရွရွချွန်ချွန်အဲရွရွချွန်ချွန်အဲ့လိုတင်တော့ဟိုကောင်းနေရလေခဲခလေးဘဝတွေကမူလာတန်းဘဝတွေသူငယ်တန်းကတည်းကမူလာမူလို့သူငယ်တန်းမဟုတ်မူဂျုံမူဂျုံဘဝတွေကအဲ့လိုပညာရေးနဲ့ကြီးလာတဲ့အတွက်ဘာဖြစ်လဲဆိုတော့လေးလာဆိုရင်အမလေးလေးလာဆိုရင်လေဘဲဟိုအစားရှာမရတယ်လီလာသွင်းဘဲဦးကိုအစရှာလို့မရဘူးဘဲကနေသွားလီလာမှာလီလာသွားရောက်ဘာလို့ပြောတာလီလာသွားအင်းသာလားအင်းသာဆိုရင်ငါတို့ဘယ်ဟောက်ကူးချမှာဖလိုရိုဆိုရတဲ့ချင်းတချင်းတွေက education ဆောက်ရမ်းမိုက်တဲ့ချင်း education အာအဲ့ကျွန်တော်မြန်မာကျွန်တော်မြန်မာမှာရှိကြတယ်နားဟုတ်ကဲ့လား education ဆောက်ရမ်းမိုက်တယ်ဟာလားပြင်းတဲ့ကပေးတာအလန်ထရန်စီအမ်ဘာခေါ်လဲလားပြင်းတဲ့ရင်ချင်းမှုဌာနပြင်းတဲ့ရင်ချင်းမှုဌာနနဲ့ပူးပေါင်းပြီးလှုပ်သွားတဲ့လူငယ်တွေရဲ့ voice of youth လူငယ်တွေရဲ့အတန်တွေကိုဖော်ထုတ်ဖွေတဲ့ပေးတဲ့အစီအစဉ်မှာစုရထားတဲ့တခြင်းဟလာ from flow rose စုရထားတဲ့တခြင်း MTV တော့မှပြင်းတဲ့ကရိုက်ပြီးတာဟလာမသိဘူးခဏကတယောက်တွေးလိုက်တယ် flow rose တခြင်းပိတ်ပေးပါဘောအနုပညာဟာအနုပညာပဲတိုင်းလို့တက်လာအနုပညာကိုခံစားရင်အနုပညာလို့ခံစားပြဿနာကဘာလဲဆိုတော့တကူးကူးဆိုရင်မလေးလာတော့
စဉ်မြစ်ကိုမသိဘာဖြစ်တာလဲကိုမသိဘာကြောင့်လဲမစဉ်းစားနိုင်ဘူးမစဉ်းစားနိုင်တဲ့အတွက်အတူများမုံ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 ကျုံကွာကျုံကျုံအဲ့ကောင်ကျုံအဲ့ကောင်ကျုံအဲ့ကောင်ကျုံဘာကြောင့်လဲဘာဖြစ်လို့အဲ့ကောင်မုံတာလဲစတားဆုံးမုံလို့ပေါ့ဟာဘာလို့မုံတာလဲအမေဒီမဒီငါတို့အမျိုးဘာသာသာသနာကိုစော်ကားနေလို့မုံတာမင်းသူပြောပြတဲ့ဟာမင်းနားထောင်ပြီလားအသာဆုံးအမေဒီမဒီအကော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 ငါတို့မျိုးဘာသာသာသနာကိုစော်ကားငါတို့ပညာရေးကိုစော်ကားနေငါတို့အလူမျိုးကိုစော်ကားနေတာငါတို့တိုင်းပြည်ကိုနှိမ်နေတာငါတို့တွေကိုနှိမ်နေတာသာအောင်ချက်လာရဲဆိုပြီးတော့မဘူးသူပြောတာအသာဆုံးမင်းနားထောင်ဘူးလားအသာဆုံးလေ3နာရီခွဲ4နာရီ5နာရီခွဲလောက်ကြားလိုက်ဟောက် YouTube မှာအသာဆုံးဘာတွေပြောတာနားထောင်ဘူးလားဟဲ့စောက်ချင်းပဲရှိဘူးစောက်ချင်းပြီအကုန်ပြန်လာခဲ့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 ဂျန်ကမင်းငါနဲ့တွေ့သွားမှာပေါ့အလိုကောင်းနေခမြောက်တိုင်းမှာစောက်ရမ်းများနေတာစောက်ရမ်းများနေတာမတည်ဦးမလို့လားခမြားလေဒီတိုင်းမျိုးအသက်၄နှစ်သားလောက်တည်းဟာစောင့်ကြည့်လာတဲ့ကလေးဟာတိရပေါ့အသက်39နှစ်ကျော်သွားပြီဘာသာဟာနဲ့ဥပဒေကလို့ဘယ်နဲ့ခွေရှိတယ်သိပြောလိုက်တာနဲ့ဘာကြောင့်ပြောမှန်းပြုံးလိုက်တာနဲ့ဘာပြုံးမဲလိုက်ရင်ဘာအမဲချက်ချင်းသိမြန်မာပြည်သူအဲ့လောက်ကြီးစောင့်ကြည့်တာလေဒါကြောင့်မလို့ခမည်းတော်သိတဲ့ဟာကြီးပြောနေတယ်ဒါပဲကျွန်တော်ခမည်းတော်နဲ့ကျွန်တော်နဲ့ဘာမှအဝေးလမ်းတွေတော့ခမည်းတော်ကျွန်တော်သိတာမဟုတ်ဘူးဒါရှင်းရှင်းလေးအဝေးခမရတို့တစ်လုံးမသိရဘူးငါတီးခွင့်ရထားတယ်အေးတို့မင်းတို့ပြောပြနေတယ်နားထောင်ဒါပဲဒါပဲဇလန်ဒါပဲတရင်တော့ရတောင်းရ people deserve to know people လူတို့ဟာ deserve to know တီးဖို့အတွက်ထိုက်တန်နေတီးခွင့်ရှိတယ်ဒါတရင်တော့ရတောင်းဝင်လေပြည်သူကိုဖုံးပိထားတဲ့အစိုးရတွေဖုံးပိထားသမျှကိုပေါ်ထုတ်ပြီးတော့ပြည်သူသိအောင်သိတဲ့ဟာတွေကိုပြက်ချပြရလားတရင်မီဒီယာသမားတွေရဲ့အသက်နဲ့လဲပြီးထမ်းဆောင်ရတဲ့ fucking တောင်းဝင်ရှင်းမလားရှင်းမလားတရင်တော့ဆိုလည်းမမြင်ဘူးတသက်လုံးဆရာဝင်တို့အင်ဂျင်နီယာတို့လည်းပဲသိတာဟလားတရင်တော့တွေကဘာလုပ်တာလဲတရင်တော့တွေကဘလို့ကောင်းနေလဲဘလို့နေလဲဘလို့တွေးလဲဘလို့စားလဲဘလို့သွားလဲတရင်တော့တွေစောက်ချင်းရဘလို့လဲတရင်တော့တွေဘာအတွက်ဆိုအသက်ပေးရဲလဲတရင်တော့တွေဘာအတွက်ဆိုထောင်ကြခံရဲလဲတရင်တော့တွေကဘလို့အတွက်သက်ရှင်နေတာလဲကြားဘူးထီဦးတီဦးခါကြဘူးဘလို့တိမာအော်စတားဆိုရဲ့အကြီးကဘလို့တိမာလဲရွာရဲလဲတရင်တော့တရားမှမရှိဘူးအော်ရဲဝင်သူရဲ့မင်းကလည်းပြောတတ်လိုက်တာငါတို့တမျိုးလုံးမှာတရင်တော့တရားမှမရှိဘူးတိုင်းအခုမှမရှိဘူးမဟုတ်ဘူးတသက်လုံးမရှိတာအဲ့တော့မမြင်ဘူးလားဇန်းလားရဲဝင်သူရဲ့သိတယ်သိတိတော့သိတိတော့ဒီခေါင်းပြန်အေးလာပြန်ဟဲ့အလေးလေးတိုက်တော့โอเคခေါင်းအေးရင်ကျွန်တော်တို့ဇွန်ဘီနေနေတဲ့အတိုင်းမိတောင်းသွားကြမယ်เนาะခေါင်းအေးရင်ဇွန်ဘီနေနေတဲ့အတိုင်းမိတောင်းပြုတ်သွားကြမယ်အဲ့တော့ကျွန်တော်ကအနုပညာအကြောင်းလေးပြောလိုက်အောင်ပါတရားအနုပညာကိုခံစားရင်ပကြီကားတစ်ချက်ကိုကြည့်ရင်ကြပြားတစ်ပုဒ်ကိုဖတ်ရင်သခြင်းတစ်ပုဒ်ကိုနားထောင်ရင်เนาะဝိတ္တုတစ်ပုဒ်ကိုဖတ်ရင် whatever အဲ့ဒီအနုပညာကိုဖန်တီးတဲ့အနုပညာသမားရဲ့ချောလားမချောလားဒီကောင်ကမိမရှုပ်လားမရှုပ်လားအမ်ဘာကားစီးထားလဲအမ်အဲ့ဒါကြီးလာမပြောနဲ့အဲ့ဒါကြီးမကြည့်နဲ့ခမရောအနုပညာပစ္စည်းကိုကြီးခိုင်းတာအနုပညာသမားရဲ့သောက်ဘဝကိုခမရောလေးလာခိုင်းသုံးသက်ခိုင်းနေတာမဟုတ်ဘူးအနုပညာကိုသုံးသက်နိုင်တဲ့စောက်ရခြင်းရှိရင်အနုပညာကိုသုံးသက်ဟာတားဆုံးကတရင်တော့မပြေခင်အနုပညာဓမ္မဖြစ်ဖို့အတွက် University မှာ study လုပ်ပြီးတော့စ조사နေတာဖြစ်တဲ့အတွက်အနုပညာမာနရှိတယ်။ခင်ဗျားတို့တသက်လုံးအနုပညာ art appreciation အနုပညာကိုခံစားနားလည်တဲ့ဘာသာရပ်ကိုခင်ဗျားတို့မသိလောက်ဘူး။အနုပညာဘာမှမသိဘူးစောက်ပေါ်အနုပညာတွေပဲသိနေနိုင်တယ်။စောက်ပေါ်အောက်တန်းစားအနုပညာတွေပဲဖောင်းပွားနေတဲ့အတိုင်းကြီး။စောက်စိတ်မရှိတဲ့အနုပညာတွေပဲစိတ်ပေါ်ရောက်နေတဲ့အတိုင်းကြီး။အဲ့တိုင်းကြီးကလူတွေကအနုပညာကိုအနုပညာဆိုတာမူလာတဲ့ခင်ဗျားကမူဂျိုအရွယ်ကလေးကအနုပညာဆိုတာသူ့ level နဲ့သူတင်လာရတာနော်ကျောင်းတေကိုရိုးနေမှာပြက်ထမ်းပြီးတော့တင်လာရတာသူ့ level နဲ့သူတင်လာရတာအနုပညာနာခံတလုံးမှမသိတဲ့ကောင်တွေကအမေအတ္တစီကိုလိုက်ဝေဖန်နေတယ်
阿姐是有来过办的，不，除了讲了，其他那种票我们也得付。不如讲你当那个的，做为人你的单位，做为人你的单位，做为人你的单位。国家的钱都不骗我们做的不，谁不那么比我呢？隔壁的不骗我们也得付，叫那表子他够那边。其他是个自家人骗我们表的，其他是其他我表的好，其他是个我刚把你追着啊，骗我们表的在搞你啊！没来过没提供的钱哪弄的？没来过没提供个便宜盘的？没来提供没啊？我没啊嘞，我少有少有还讲少有哦，哈哈哈哈哈！总比你的单子，总比你的单子多，批得多，总比你少进的工地修来嘛办好。都都没人把娃里面，喏，对了，过去一打，过绑架的呀，哈里打，你们讲呢？过绑架的呀，是的 ，sex life， 路口嘞，雷姆不娃个，阿什么比啦？都没啊，雷姆不娃，阿什么比啦？没比啦，我咯，啊 ，FBI 呢 ，CIA 呢，在抓呢，抓呢，抓呢，你俩从哪么？你俩的啥？哎，你给啥牛马所以呢？少研究的，少研究的，啊，少研究的，就都不嘛那个，但我也是凭工匠来做的，不叫咱表是干呀，我不叫咱就弄卖那表呢，好不？这哪里要来？不叫咱就弄高贵表呢，好不？不白搞么高贵？行啊，少品级别表呢，好不？都这干呀，哎嘛，哪趟你呀？你看他跟那边，人家那家里也还有，哎，哪里要来了表了？少研究的，我也是凭工的。总比你的单，你的单米，你这口口锅底下怎么来了？没不来着，对的路，对的你嘛没的，哈，对的路，哎，这番说的这些人说，虽然你也来嘛，对的钱也带嘛，哎，那从我喷人啊，喷人啊，这番说的这些，虽然你啊，多的你也来嘛，对的路，不挖的我拿么来呗呢？姑不挖的我拿么来不？都没不挖的来拿么来？哎，拿么来来搞你个？钱啊，来来干哪？绑架的是的。哈老师的扫地面的呢，对的面路，土背的呢来带呢。啊，你扫钱啊，从别人你的单位嘛多少收的呢？得多少收的？哪敢得老妈没对的搞你啊？路的高，哎，哪敢得老妈没对的背的呢？来来带你的哈，得多面啊，对呀，得多这都一等的给啥？哎呀，因为都得起来打中股。好，很妙的，哥们，着急，哥们，哎，哥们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 ，慢点，俺俩在看那中龙表来哦，哥们背的是啥？给啥的酷酷？哥们背的是啥？啊，生气呀的，你龙老的，你来他母气呀的，专业母那辈气呀的，哥们是啥？着急放使用，用你口使用的，得有风使用的，对吧？人都是被背路下来没有啥么？工满做了，啊，叫我一个零那零，工满背下来不得里差里呗。工满背的做了，多用单用老的老么好。工满背来么来呗，是呀。手机放使用，用你口使用的，工满背你家的，哈，肯定要得到错的呗，对了。工满做了，肯定要单啥的背路没有。工满背的做了哪来嘛？工满背的做哪来来的来呗是嘛？哪来来的来呗是嘛？哪里来的来百姓嘛？哪里专业的南面的大好嘛 ？Facebook， 给我专业的白票嘛？天下面啊，做表上的，做房土上的，根本不的，没多变。微班呐，没人啊，有微班的了，叫我们看哪样了？哎，没多少微班的了，好了啦，没多少微哦，微班单路啦，微班的是啦，我对路啦，微班的是啦，没多接，没多听的那个，做房土上的微班上的，但咱老么贵啦，没破多没破那么贵物。对啦，啊，破破没了嘛，最无样大意。因为都那自家拉线嘛，表呢，修啊没，哈啦，修啊没，比嘛自家拉线嘛，表呢，对啦，脑袋模糊，你看你的啊，飞不嘛，连尿都没变来，就话的。自家表亲老古老在讲呢，哈啦，破别人路的哦，来比较讲，公司没在讲呢，来你在讲的哦，没表表老比较没来在讲呢，哎，你 professional 老在得领导过。没，都是拉散了，拉散了。
ရောက်စားလိုက်လို့ငါစကားမင်းတော့စကားတိုင်းပြောလိုက်တယ်တမျိုးလုံးကိစ္စပေါ်သွားမယ်ဖုံးထားလို့မရဘူးဖြစ်ပါမယ်ဘာများနာနေလဲမသိဘူးအဲ့တော့အဲ့ဒီကွန်မန့်ပေးတယ်ဆိုတာစောက်သိညာလေးနည်းနည်းပါးပါးရှိတာကွန်မန့်ကဘာလို့ကိုထားလဲကွန်မန့်ဆိုတာပေးတယ်မှာပေးလို့ရတဲ့သားကြီးကွန်မန့်ဆိုတာဇော်ဂျီဖောင်းနဲ့မြန်မာဖောင်းရှိတိုင်းပေးလို့မရဘူးဆိုတာတော့စောက်သိညာလေးတွေရှိတော့ဆက်သွားမယ်အဲ့ဇွန်ဘီဒိတ်နေတဲ့တိုင်းမီဖလိုရိုးစ်ကနောက်ဆုံးတစ်ချင်းရင်လိုပြောရွှင်မှုတွေတပီနောက်တစ်ခေါက်ရတဲ့နဲ့ကျိုးမဲ့စကူစွန်တွေလုံးပြန်ဝဲလိုက်ခြင်းနဲ့တင်ဖြူဖြူတွေကြာမှာဒိတ်ဒိတ်လေးပဲအိပ်ပြစ်လိုက်ခြင်းနဲ့ယေအဲ့ဒီဇွန်ဘီတွေကြားထဲမှာလူသားစိတ်ဝိညာဉ်ရှိတဲ့လူတွေဟာဘာဖြစ်သွားလဲဆိုအကောင်လေးကိုရှင်းလဲရှင်းပြလို့လည်းမရဘူးကိုကိုကိုလာပြီးတော့ဟာဆိုပြီးတော့သွေးဖုံသွေးလာပြီးတော့သွေးမဆုပ်အောင်ကိုကိုလာပြီးမတိုက်ခိုက်အောင်ပဲမတိုက်ခိုက်အောင်ပဲဟလာအေးစစ်စစ်လေးမပြောတော့အေးအဲ့လိုနေရတဲ့ဘဝအဲ့လိုကိုဟာလေးနဲ့ကိုအသက်ရှင်ဖို့ပဲစူးစမ်းရတော့ဒီဘဝကိုရောက်သွားတာဘာလို့လဲဆိုတော့ပြည်အောင်မစုရုပ်သေးသမားနာမြန်မာနိုင်ငံတွင်းမှာမိတင်းနေထိုင်ကြကုန်သောတပ်ပုရိသသူတော်ကောင်းအပေါင်းဟာငငယ်ကလေးကအတွေးခေါ်စံတန်ဖို့အလွဲအမားတွေနဲ့ဘိုးဘွားတွေကစပြီးတွန့်တင်တယ်မိဘကဆက်တွန့်တင်တယ်ကျုံရင်ကျုံသူလိုကျောင်းဆရာဆရာမတွေကဆက်တွန့်တင်တယ်ကျုံရင်ကျုံသူလိုအိမ်ကိုကြွလာတဲ့ဆရာတော်ကြီးကဆက်တွန့်တင်တယ်အဲ့ကလေးတွေဘုရားစဉ်းစားလိုက်ကြည့်ကြပါဦးအတွေးခေါ်အမားတွေရက်ွက်ထဲမှာလပေးတိုင်းမှာပြီးရတိုင်းမှာ wherever you go mate ဘယ်နေရာသွားသွားလူငယ်တွေဟိုအတွေးခေါ်အမားတွေစံတန်မှုအလွဲတွေ go go သူတို့တိတဲ့စောက်တင်ညာလေးနဲ့လိုက်လိုက်ပြီးသုံးမှာအဲ့တော့ဒီလူငယ်တွေကြီးလာတာဘာဖြစ်ကုန်ဘာဖြစ်ကုန်ကိုယ်အောင်စံစတားဆုံးပြောတာကိုဂျုံဖို့ပြောနေတာမဟုတ်စတားဆုံးပြောသမျှစကားတိုင်းဒီခမည်းတော်ကိုလေးလာဖို့အတွက်အစဆွဲထုတ်ပေးတာစတားဆုံးရှုပ်ပြီးွားနဲ့ရက်ွက်ထဲမှာဆင်းပြီးလေးလာကြည့်ဟုတ်လားဟာဟုတ်လားစတားဆုံးပြောတာကိုရှုံခိုင်းနေတာမဟုတ်ဘူးစတားဆုံးပြောတာကိုလေးလာကြည့်ခိုင်းတာသုံးသက်ခိုင်းတာအစဆွဲထုတ်ပေးတာစဉ်းစားတတ်ဖို့လမ်းညွှန်ပေးတာဖောက်ထွက်တွေးရဖို့အတွက်ခမည်းတော်တကားတစ်ချက်ဟပေးတာအဲ့တော့အဲ့ပြဿနာတက်တာအဲ့ပြဿနာတက်တာအဲ့ပြဿနာတက်တာဒီမြန်မာနိုင်ငံထဲမှာရှိတဲ့သူကလူများစုကြီးကအဲ့လိုနှလုံးသားနဲ့မနေတတ်တော့နှလုံးသားနဲ့မနေတတ်ဘူးနှလုံးသားရှိတဲ့လူကိုရင်းစာတရားအဲ့ဘယ်လိုခေါ်မလဲကိုရင်းစာတရားထားလိုက်ပါတော့နှလုံးသားပေါ့ဗျာလူစိတ်ဝိညာဉ်နဲ့နှလုံးသားနဲ့အပြည့်နဲ့လူပီပီသက်သက်နေတဲ့လူတွေနေလာနဲ့အမျဇွန်ဘီတွေလိုဖြစ်လာရက်ွက်တိုင်းမှာဇွန်ဘီတွေများလာနှလုံးသားမပါဘဲနဲ့လမ်းတွေလျှောက်သွားနှလုံးသားမပါဘဲနဲ့နှလုံးသားရဲ့နေရာမှာပဲအလုပ်တွေသွားနှလုံးသားမပါဘဲနဲ့ရီးသားတွေထားနှလုံးသားမပါဘဲနဲ့ခရင်ပေါ်တက်အိတ်နှလုံးသားမပါဘဲနဲ့ပသက်လေးရှာနှလုံးသားမပါဘဲနဲ့အားဘာသာရေးသာသနာရေးလုပ်နှလုံးသားမပါဘဲနဲ့အကုန်လုံးနှလုံးသားမပါဘဲလျှောက်လို့တော့အဲ့ဒါကြောင့်ဇွန်ဘီတွေလို့ပြောတာနှလုံးသားမပါဘဲနဲ့ဟလာအခြေအနေတွေကဖန်တီးတဲ့ဘဝတွေကိုအတိုင်းလက်ခံပြီးတော့ဖောက်မထွက်ပဲနေထိုင်လိုက်ကြတဲ့ဇွန်ဘီတွေအယံများနေတာရက်ွက်တွေမှာအယံများနေတာမိသားစုတွေမှာများနေတာကြောက်မှာများနေတာကိုတက်နေရတဲ့ရုံးမှာများနေတာကိုသွားနေရတဲ့ဘုံကြီးကြောင့်မှာများနေတာကိုသွားနေရတဲ့ချက်ချင်းမှာများနေတာကိုတက်နေရတဲ့ပလီမှာများနေတာယူကမြဘယ်နေရာသွားသွားအဲ့ဒီနှလုံးသားမပါဘဲနဲ့အချင်းနေရဆိုပြီးတော့အချင်းနေရဖန်နေတဲ့အတိုင်းအချင်းနေရချပေးတဲ့လမ်းနေအတိုင်းရှောက်နေကြတဲ့နှလုံးသားမပါတဲ့မပြောင်းမရွှင်ဖြစ်နေတဲ့ဘဝပြောင်းနေတဲ့ကိုကိုကဘာမှမသိတဲ့အဲ့လိုအသေးကောင်ကြီးတွေလို့ဇွန်ဘီတွေလို့ရှောက်သွားနေတဲ့လူတွေကမြန်မာနိုင်ငံမှာနှက်မှာလူအများစုကြီးဖြစ်နေတာ
အဲ့ဒီလူများစုကြီးရဲ့မဲကရတာတောက်ရဲလွယ်တယ်အဲ့ဒီလူများစုကြီးရဲ့မဲကိုရဖို့တော့ကဟာဟာဟာမိုက်တလုံးပဲလိုတယ်ဒီပါမြေရတွေ့ရတာခင်ဗျာလေကျွန်တော်မြမကြီးပြန်မရောက်ခင်တည်းကမြမကြီးပြန်မရောက်ခင်တည်းကမဲဆွဲတရားတွေဟောနေကြတာကြည့်လိုက်ချိုးလိုက်နားတော့ကိုယ့်တပတ်ကလုံးလုံးနေတော့လုံးလုံးနေကွန်ပျူတာမှာအမတီမှာဖွင့်လာတယ်မဲဆွဲတရားရဟောတယ်လွတ်တော့ကိုယ်တလေပါညာတော့ဆောက်တလွဲလေးရှောက်ပြောနေငိုမာတယ်အဲ့လိုနားမလဲဇွန်ဘီတွေကြားထဲမှာသွားပြီးတော့အဲမိုက်တလုံးကင်ပြီးတော့အပပစ်တယ်ညာပစ်တယ်ရှောက်ပြောနိုင်မဲရတယ်ဇွန်ဘီတွေအကြိုက်ပြောမဲရတယ်ဇွန်ဘီတွေကြွေမဲ့ဟာကိုပြောမဲရတယ်ဇွန်ဘီတွေနားလဲတလောက်ပဲပြောမဲရတယ်ဇွန်ဘီတွေလက်ခံတလောက်ပဲပြောမဲရတယ်ဟလာတော့ဗောလားဇွန်ဘီတွေကြီးအားကျင်တာပဲပြောမဲရတယ်တော့ဗောလားနော်တော့ဗောလားနော်အဲ့ဒီတိုင်းကြီးတွေမှာဇွန်ဘီတွေစောက်ရမ်းများနေအဲ့ဒီဇွန်ဘီအုပ်စုတည်ဇွန်ဘီအုပ်စုတည်နိုင်ငံရေးအကျိုးမြတ်ထုတ်လို့တော့စီးပွားရေးအကျိုးမြတ်ထုတ်လို့တော့အကျိုးမြတ်ပေါ့ဗျာအကျိုးမြတ်ထုတ်လို့တော့နိုင်ငံမှာချုပ်ကန်ချဲလင်နေတဲ့လူတစုတိတ်ကြဲတယ်တိတ်ကြဲတယ်အဲ့ဒီဇွန်ဘီတွေမြင်အားလေးကြိုက်နေပဲနီလာစိုင်းနာပြာတာဝါတာခရမ်းနေပန်းရောင်နေလာမပြောနဲ့ဟလာအဲ့တော့အနူတော်လူကြောတက်လို့လာအဲ့ဒီဇွန်ဘီတွေကြားထဲမှာဟလာအာနည်းနည်းဘာညာဖိုင်တဲ့လူဟာတက်ပြီးတော့အနူတော်မှာလက်စဲကြောင်မရှိတော့တဲ့လူတွေကြားထဲမှာလက်တန်းလေးကြံနေသေးတဲ့လူနှာခေါင်းလေးကြံနေသေးတဲ့လူအဲ့ဒီအနူတော်မှာဒါဗမာစကားဗျာအနာကြီးယောဂတဲ့ပေါ့ဗျာဟုတ်လားအနူလို့ပြောတာရိုင်းနေအနာကြီးယောဂတဲ့ကြားနေတဲ့ရွာထဲမှာအဲ့လိုကိုလူကျော်ဆိုတဲ့ကိုလူကျော်ဆိုတဲ့အမ်လူတွေဟာတက်ပြီးတော့အဲဆရာကြီးလောက်ကြတာရှင်းမလားရှင်းပြီလားခင်ဗျားတို့အဲ့ဟုတ်မဟုတ်ခင်ဗျားတို့ရက်ွက်တယ်ပြန်ကြည့်ဟာလားရက်ွက်တယ်ပြန်ကြည့်လက်ဖေးဆိုင်နေမှာခင်ဗျားတို့နားဆွင်တာဘာမှမပြောနဲ့နားဆွင်တာကျွန်တော်ကလက်ဖေးဆိုင်နေမှာမြန်မာပြည်မှာနေတဲ့အချိန်လက်ဖေးဆိုင်နေမှာအမ်ထိုင်နေလေဘယ်နေရာသွားနားထောင်နေတာနားထောင်နေတာဘေးဝိုင်းနေဘာတွေပြောနေလဲဟာခင်ဗျားလေအဲ့ဒါကြောင့်ကျွန်တော်ကစဉ်းစားတွေးတောချင်းအလုပ်ကူနဲ့မြန်မာပြည်သူလူထုကိုစောင့်ကြည့်တဲ့အလုပ်ကကျွန်တော်ရဲ့ဝါသနာငယ်လေးတွေရဝါသနာဘယ်နေရာတော့စောင့်ကြည့်တယ်လေးလာတယ်နားထောင်တယ်ဘာဖြစ်နေတာလဲဒီတိုင်းကြီးဟာလေးလာတာကိုထင်းရထင်းရတွေကိုစွပြောနေတဲ့ပြင်ကို့မှာစောက်တင်ညာမရှိဘဲနဲ့ဒေါသတွေထွက်နေတာလောင်မြိုက်နေတာအမောင်တိုင်းမှာလောင်မြိုက်နေတာအဲ့ဒါကိုမသိဘဲနဲ့ဟာခင်ဗျာပြိဿသမုပ္ပါဒ်နဲ့လေထွက်စောက်ပြဿနာတွေတက်နေကြတာအဲ့ဒါပဲတကယ်တော့သူတို့မသိတာတကယ်တော့အလားသောပြဿနာမဟုတ်ဘူးအဲသောပြဿနာမဟုတ်တာလေသောပြဿနာကြီးကြီးဖြစ်နေတာမြန်မာပြည်မှာတော်တော်များများမှာကိစ္စတော်တော်များများမှာသောပြဿနာမဟုတ်တဲ့ဟာတွေကသောပြဿနာတွေဖြစ်နေတာဒါပေမဲ့သောပြဿနာဖြစ်တဲ့ဟာတွေကြတော့သောပြဿနာအကြီးကြီးတွေကြတော့ဟမ်သိတာမသိသောပြဿနာလို့ဥမထင်တာသောပြဿနာလို့ဥမထင်တာမြို့ပြဘိုးဘွားတွေပောက်ပွားကျင်တိုင်းပောက်ပွားနေတာလမ်းတွေပေါ်မှာခလေးတွေဘဝတွေဖြစ်ကျင်တိုင်းဖြစ်နေတာပြည်တွင်းစီကြီးနှစ်ပေါင်း80လောက်ဒစ်လဲနေတာဟမ်အဲ့ဒီဆောက်ရေးကြီးတာတွေကြတော့ဆောက်ပြဿနာလို့မထင်ဘူးအဲ့ဒီဘာမှမဟုတ်တဲ့ကိုကိုကိုမသိလို့ဟလာအာလူသားရဲ့စိတ်ဝိညာဉ်ကိုမသိလို့အာလူသားရဲ့စိတ်ပညာပေါ့ဗျာလူသားရဲ့စိတ်ပညာတွေကိုမလေ့လာဘူးလို့ကိုယ်ယဉ်ကျေးမှုကြီးရဲ့တိုင်းမျိုးကိုမလေ့လာဘူးလို့ဖြစ်ပြနေတဲ့ပြဿနာတွေမဟုတ်ဘဲနဲ့ဟာတွေကိုပြဿနာထင်နေကြတဲ့ပြဿနာတွေကြီးပဲဒါပေမဲ့ပြဿနာအကြီးကြီးတွေကိုကြတော့လေ့လူရှုခဲ့ကြတယ်ပြဿနာလို့မထင်ကြဘူးပြဿနာဟုတ်လို့ဟိုမှန်းတော့မသိဘူးကြားတော့မကြားဘူးနှုတ်အတိမမသိပဲဦးစားဆုံးပြောမှသိတာကြားဘူးလားဘွားတို့ကအဖေတို့ဘယ်တော့တော့သိအောင်လုပ်ခဲ့ကြတော့လဲဘယ်တော့သိအောင်လုပ်ခဲ့ကြတော့လဲကိုသိတဲ့သိညာလေးတစ်ထွာတစ်မိုင်းလောက်နေပဲတကယ်ဆွဲကြိုက်ပြီးတော့မာမာနာတွေနဲ့အာလူရဝင်ကျင်တာမှတ်တာလူသားစီလူရဝင်ကျင်တဲ့စိတ်ကအခြေခံရှိ
ဲ့ဒီလူယာဝင်ရှင်တဲ့စိတ်ကအခြေခံဟာငငယ်လေးတွေကလူယာဝင်ခွင့်ရခဲ့ရင်အဲ့ဒီလူယာဝင်ရှင်တဲ့စိတ်ကကြီးလာရင်ထူးပြီးတော့လူယာဝင်ရှင်တဲ့စိတ်မရှိတော့ငငယ်လေးတွေကအိမ်မာရောကျောင်းမာရောရက်ွက်ထဲမာရောအလုံးမာရောအဲ့လိုမျိုးတရောက်ချောက်လုံးလူယာမဝင်မဲနဲ့နေခဲ့ရတဲ့လူတွေဟာနောက်ဆုံးခမရလဲမီးသက်ယူနီဖောင်းဝတ်ပေးလိုက်ရင်အိမ်တကားကန့်ဖွင့်ပြီးတော့အဲ့သင်းစတဲ့ချင်းလားချက်ချင်းနေချက်ချင်းနေယူနီဖောင်းဝတ်ပေးလိုက်ရင်တော့မလေသာမောက်မာလာတယ်ဟလာတာဝန်ဆိုတဲ့လက်ပတ်လေးပတ်ပေးလိုက်ရင်ကိုအာဒါမျိုးတွေဖြစ်ဒါမျိုးတွေဖြစ်တယ်လေသာရက်ွက်ထဲကောင်ကရက်ွက်ထဲကဘာတောက်တုံးမှမကြဘာမှမဟုတ်တဲ့ကောင်ကတာဝန်ဆိုတဲ့လက်ပတ်လေးပတ်ပေးလိုက်ရင်အာလေသာရဆက်ကြောမနိုင်ရလားဟမ်ဟာဖြစ်လားဖြစ်လားဖြစ်လားအဒါလူတသက်လုံးလူရဝင်ဝင်မရခဲ့တဲ့လူဖွဲ့စည်းဖြစ်နေတာကလေးဘဝတွေကကလေးတွေကိုလူရဝင်အောင်မထရိန်ပေးခဲ့တဲ့လူရဝင်အောင်မထားခဲ့တဲ့လူအဖွဲ့စည်းရဲ့ပြဿနာအဲ့တော့ကြီးလေကြီးလာရောအမှရောက်တဲ့နေရာမှာတွေးတဲ့နေရာမှာလူရဝင်နေတာတွေးတဲ့နေရာမှာအဖက်လောက်ခံနေတာတွေးတဲ့နေရာမှာလူရဝင်နေတဲ့စိတ်ကကြီးစိုးပြီးတော့အဲ့ဒါရောက်ရနေရမှာလူရဝင်ဖို့အတင်းအဲ့ဒါဖျဲရဲပြီးတော့စွတ်တွေလောက်ကြတော့တာအဲ့ဒါငယ်ဘဝကလာတဲ့ကိစ္စတွေခမရမတွေ့ဘူးလားတစ်တလုံးနိုင်ငံရေးစကားဆိုလို့တခါမှမပြောဘူးတဲ့လူတွေအိမ်မှာဘီဘီစီရေဒီယိုတော့နားမထောင်ဘူးတဲ့ကောင်တွေက NLD အစိုးရလက်ထက်လည်းရောက်လည်းရောက်ပေါ့ကချင်ပစိုးနဲ့ဘင်နီတိုက်ပုံတွေဝက်ပြီးတော့မလေးနိုင်ငံရေးနိုင်ငံကိုငါတို့ကဥစားနေတာငါတို့ကနိုင်ငံကိုကဲတင်နေတာငါတို့ကနိုင်ငံရေးသမားရဲ့ဆိုတဲ့ကောင်တွေတွေ့ဘူးလားခင်ဗျားတို့ရက်ွက်ထဲမှာတွေ့ဘူးလားတသက်လုံးမျိုးနဲ့ယူနေကြည့်လိုက်တော့နိုင်ငံရေးကိုလေတည်တည်ဆန်ဆန်တခါမှပါဝင်မပတ်သက်ဘူးအဖမ်းမခံရတဲ့ခေရောက်တော့မှအဖမ်းမခံရတဲ့သိကြတဲ့သိကြလားအဖမ်းမခံရတဲ့သိကြအခါဖမ်းမခံရတဲ့သိကြတဲ့ခေရောက်တော့မှပင်နီထဝက်ပြီးတော့အတင်းနေဇွတ်တေနိုင်ငံရင်းနေတဲ့လူတွေခင်ဗျားတို့ပြီးခဲ့တဲ့ဒေါ်အောင်ဆန်းစုကြည်လက်ထက်မှာတွေ့ဘူးလား I want to see your fucking comment, please. Come here, comment, you know, do you know? What went wrong? Pa ma de la le. Pa ma de la le, so I'll be ma. Ma na o bien lo ya la. Ma na si o, u de lo ya. Pa ma de la le, so I'll be bene, come here, le, ara, sing and do lo be. အမောင်တောင်မမြောင်မမသိဖြစ်တယ်အများကြီးတောင်ပုံရပါဘူးနဲ့ thank you ပါအဲ့ဒါဖြစ်တာတသက်လုံးလူရမဝင်ခဲ့ရတော့လူရဝင်ခွင့်ရတဲ့အပေါက်မှာတိုးပြီးတော့လူရဝင်မှုအတွက်ရတဲ့နီးနဲ့လောက်ကြတော့တာဝင်ကြီးချုပ်လို့ဖို့စောက်စင်တန်းမရှိဝင်ကြီးချုပ်လို့ဖို့စောက်သိညာမရှိတဲ့ကောင်တွေကလည်းနေရလုံးမဲ့လူမရှိလို့ပေးထားတဲ့အချိန်မှာအဲဝင်ကြီးချုပ်ဆိုပြီးတက်လို့ကြတယ်တွေ့လာတာသိလာတာစကားတွေပြောလာတာထမင်းတွေတူစားလာတာရှင်းလားမသိဘဲနဲ့မပြောဘူးငငယ်လေးတွေစောင့်ကြည့်လာလို့အဲ့ဒါဖြစ်တာအဲ့ဒါဖြစ်တာအဲ့ဒါ energy ပါ energy ပါပဲလားမဟုတ်ဘူးလေဒီဆိုစားရဲ့အတိမှဖြစ်နေတာအစိမ်းဘက်မှာလည်းအဲ့လိုဖြစ်နေတာအနီဘက်မှာလည်းအဲ့လိုဖြစ်နေတာအပြာမှာလည်းအဲ့လိုပဲအဝါမှာလည်းအဲ့လိုပဲဘာလို့ဒီဆိုဆိုင်တီမှာဒီရင်ကျင်းမှုပဲရှိတယ်ဒီဆိုဆိုင်တီဒီလူဖွဲ့စည်းမှာကြီးလာတဲ့လူတွေအကုန်လုံးတော်တော်များများဟာငငယ်တွေကလူရအသွင်းမခံခဲ့ရဘူးအိမ်မှာမိဘကိုခလေးတွေကလွတ်လပ်စွာပြောဆိုခွင့်မရခဲ့ဘူးမိဘတွေကသားသမီးတွေကိုလူကြီးလေးတယောက်လိုလူရအသွင်းပြီးမဆက်ဆံခဲ့ဘူးအဆက်ဆံမခံခဲ့အောင်ခလေးတွေကကြည့်လာတော့အဲ့ဒါအဲ့မှာပင်နီထဝယ်ပြီးတော့ဖြစ်နိုင်ဖြစ်တော့လားတိုက်ပုံထဝယ်ပြီးဖြစ်နိုင်ဖြစ်တော့လားတာဝန်ဆိုတဲ့လက်ပတ်ဝုတ်ပေးလိုက်ဖြစ်နိုင်ဖြစ်တော့လားအတ္တရှင်းမလားအဲ့ဒါစိတ်ပညာအာသုံးလုံးတင်တယ်လို့ပဲအာသုံးလုံးတင်တယ်လို့ဖြစ်နေတာအဲ့တော့ဇွန်ဘီတွေကဘာဖြစ်လဲဇွန်ဘီတွေကခမည်းတော်လူတွေလူနဲ့ရတာနဲ့ဝိုင်းကြိုက်ဖို့သင်တာလားလူနဲ့ရတာနဲ့ဟိုသူတို့မဟုတ်ဘူးဆိုတာသူတို့သိဇွန်ဘီတွေနေတဲ့အတိုင်းကြီးကဒီခေါင်းစဉ်ကတားတော့ခင်ဗျားတို့ခေါင်းစဉ်လွတ်သွားမှာဆိုလို့ကျွန်တော်ပြန်သတိပေးတာဇွန်ဘီတွေနေတဲ့အတိုင်းကြီး
ဲ့ဒီနှလုံးသားနဲ့မနေတဲ့ဇွန်ဘီတွေဖြစ်နေတယ်သူတို့ကသူတို့ဇွန်ဘီဖြစ်မှန်းလည်းမသိတယ်လူအများစုလူအုပ်ကြီးဟာအဲ့ဒီကြားထဲမှာနှလုံးသားနဲ့နေတဲ့လူသားအစ်စ်အတိုင်းရှိသေးတဲ့လူတွေရဲ့အတန်ကြားတာနဲ့အုပ်စုလိုက်ဟဲဆိုပြီးတော့လက်ကုပ်ပြီးတော့ဝိုင်းကြိုက်ဖို့ဝိုင်းတိုက်ဖို့တိုက်ခိုက်ဖို့ကြိုးစားကြတာအဲ့ဒါခင်ဗျားတို့ဗမာလူဖွဲ့စီမှာမကြီးရဘူးမကြီးနဲ့စတားစတုန်းတေးဥဆောင်ပြရဲဆိုပြီးတော့လုံးမနေနဲ့ဝန်းနေစရာဇွန်ဘီတွေစောက်ရဲများနေတာတန်းကြီးဘာကြောင့်ဒီယနေ့ဒီလိုဖြစ်ဇွန်ဘီတွေစောက်ရဲများနေလို့ဖြစ်ဇွန်ဘီတွေစောက်ရဲများတော့စောက်ရဲလိန်လို့ကောင်းတာပေါ့စောက်ရဲလိန်လို့ကောင်းတာပေါ့စောက်ရဲလိုင်းတင်ပေးလို့ကောင်းတယ်လူဝချင်းတဲ့နေရာကိုနွားတွေလို့ပဲချန်တဲ့မောင်းပွင့်လို့ရတယ်အဲ့ဒီဇွန်ဘီတွေကလူသားတွေကိုမြင်နေမြင်တဲ့နေရာမှာအနံ့ရရင်မကြည့်ဖြစ်နေတာဒေါသကြီးထွက်နေတာအဲ့ဒီလူသားရဲ့အနံ့လေးရတာနဲ့ဟုတ်တယ်မလားဇွန်ဘီတွေကလိုက်ရှာနေတယ်တိုက်ခိုက်ဖို့အဲ့ဒီဇွန်ဘီတွေဝိုင်းကြားထဲမှာနေရတဲ့ငငယ်တဲ့ဟာလူသားရဲ့စိတ်ဝိညာဉ်ပကတိကျန်နေသေးတယ်တကယ်လူသားအတိုင်းနေနေသေးတဲ့လူတွေဟာဇွန်ဘီတွေကြားထဲမှာနေရလဲမရမဝင်လဲမဝင်စမ်းအဲ့တော့ကို့အတိုက်ခိုက်မခံရအောင်ဇွန်ဘီဟန်ဆောင်ကြတယ်တချို့တွေကဇွန်ဘီဟန်ဆောင်ကြတယ်ဇွန်ဘီဟန်ဆောင်တယ်သူတို့လည်းသူတို့လည်းဇွန်ဘီဟန်ဆောင်ပြီးတော့ဘာလို့သူလူသားရဲ့အနံ့ရရင်ဟိုကောင်ကြီးတိုက်ခိုက်မှာဆိုတဲ့အတွက်အဲ့ဒီအတိုက်ခိုက်မခံရအောင်သူ့ရဲ့လူသားအနံ့နေလူသားရဲ့ရင်ခုန်တန်းနေလူသားရဲ့စောက်ကျင်နေလူသားရဲ့ဟာတွေအကုန်လုံးကိုဖုံးဝယ်ပြီးဟိုးအတွင်းထဲမှာ deep down အတွင်းထဲမှာချုပ်တီးပြီးတော့ဇွန်ဘီတွေကြားထဲမှာဇွန်ဘီမင်းငါလည်းဇွန်ဘီပဲငါလည်းဇွန်ဘီပဲငါလည်းဇွန်ဘီပဲဟုတ်တယ်ဟုတ်တယ်ဦးကောင်ဦးကောင်လူလူဆိုပြီးတော့ဇွန်ဘီဟန်ဆောင်ရင်းနဲ့တချို့တွေကဇွန်ဘီဖြစ်သွားကြကိုကိုပြန်မေ့ပါကိုကိုမေ့ပါပြီးတော့ဟန်ဆောင်မှာများပြီးတော့ဇွန်ဘီဖြစ်သွားကြဒီနေ့ဇွန်ဘီတွေနေတဲ့အတိုင်းအကြောင်းပုံမြင်ပြောပြနေတာပုံမြင်ပြောပြနေတာခလေးတို့ရေညီညီမလေးတို့ရေအခုကတော့ဘောကြီးဘောကြီးပဲပါတော့ဦးလို့တော်တော်ရေပပတို့ရေဖဖတို့ရေဇွန်ဘီနေတိုင်းနေတဲ့ပုံမြင်လေးကတော့အခုစနေပါပြီသော်လာအဲ့တော့အဲ့ဇွန်ဘီရေဓာတ်ထဲမှာအဲ့လိုအသက်ရှင်ရက်တီဖို့စူးစမ်းတဲ့တကယ်လူသားတွေဟာနောက်ဆုံးတချို့ကဇွန်ဘီဟန်တော့မဆောင်နိုင်ဘူးရောက်ပြီဇွန်ဘီဟန်တော့မဆောင်နိုင်ဘူးငါဒါပဲငါလူဇွန်ဘီဟန်တော့မဆောင်နိုင်ဘူးဆိုပြီးတော့အဲ့ဒီဇွန်ဘီတွေကြားထဲမှာရအောင်ဟုတ်တယ်မလားတကယ်ကိုတက်တက်တည်းနဲ့အသက်ရှင်ကြရတယ်ဇွန်ဘီတွေဝိုင်းဝန်းတိုက်ခိုက်ခြင်းကိုမခံရအောင်လူနဲ့မရအောင်လူဇွန်ဘီတွေဝိုင်းမလာအောင်နေကြရတယ်နေကြရတယ်တကယ်နှစ်ပေါင်းများစွာမာဆလာနာဝတနာဖတ်သိစေအန်ဒီခစ်တခြားမှာအဲ့ဒီဇွန်ဘီတွေကြားထဲမှာလူသားအစ်စ်တွေဟာနောက်ဆုံးမဲသွားပြီးတော့ငုံမပဲဇွန်ဘီအကုန်လုံးကတော့ဒါပဲပြီးတာမထူးပါဘူးကွာဟိုကောင်းနေဟာမထူးပါဘူးမထူးအဲ့တော့မထူးရတယ်ငါလည်းဇွန်ဘီတွေပြေးတယ်မဲပဲပြေးရမှာပဲဟိုကောင်းနေကဇွန်ဘီတွေထပ်ပုံစိုးနေတာဟမ်အဲ့ပြဿနာတက်တာအဲ့ပြဿနာတက်တာအဲ့ဒါဖြစ်ခဲ့တာအဲ့ဒါဟာတကယ်ဖြစ်ခဲ့တာဟာဟာညားရည်အများကြီးရောက်လာပြီညားရည်အများကြီးမှန်ကုန်ပြီအိုက်အဲ့ဒီဇွန်ဘီတွေကြီးစိုးနေတာကိုခင်ဗျားတို့ဒီတိုင်းမြန်မာအဲ့ဇွန်ဘီတွေကိုလူသားပြန်ဖြစ်အောင်မလုပ်နိုင်တဲ့၍လူတွေများပြားလာအောင်မယုံမလုပ်နိုင်တဲ့၍ဟာလာကမ္ဘာအကောင်းဆုံးရွှေတိရစ္ဆာန်150ခုရဒီမိုကရေစီစနစ်ကြီးကိုကျင့်သုံးလေအဲ့ဒီဇွန်ဘီတွေဝိုင်းဖြက်လိုက်ရင်ပြက်တာပဲပြက်မှာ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 မပူနဲ့မပူနဲ့ခင်ဗျားဘယ်နိုင်ငံအကောင်းစားရထားကြီးပဲတင်သွင်းလားတင်သွင်းလားအကောင်းစားပြင်သစ်မှာရှိတဲ့ပြင်သစ်မှာရှိတဲ့ဗစကားကြီးနဲ့အတူတူပဲတထရားတယ်အဲ့ရပစ္စည်းတွေမာယူတင်သွင်းပြီးတော့မြို့လေကောင်မှာဆောက်ထားတဲ့ဗစကားကြီးရေရော့ယူထားလိုက်အဲ့ဒီဇွန်ဘီတွေဝိုင်းလုံးရင်အဲ့ဗစကားကြီးကပြက်ကုန်ဟောကမ္ဘာကျော်သင်္ဘောကမ္ဘာကြီးအထုတ်တဲ့သင်္ဘောကြီးလုံးဝပြင်းနေမှာရှိတဲ့မြေချောင်းအရင်ကမှာပြေးဆွဲမယ်ယောမင်းတို့ဒီမိုကရေစီနိုင်ငံသားတွေတန်တယ်ယောမင်းတို့တော်လိုင်းကြီးတွေအများကြီးလုခဲ့တာပဲတန်တာပေါ့ယောယူထားတကဘာလုံးဝိုင်းပင်းမယ်
ဟာအကောင်းစားလေးအကောင်းစားလေးစားကြအကောင်းစားလေးတုံးကြရော့နေဘာဖြစ်အောင်လဲအဝတ်နဲ့စီရော့ခေါမန်ဟမ်တနေ့အတွင်းအဲ့ပစ္စည်းတွေအကောင်းစားပစ္စည်းတွေကဘာကျော် branded အကောင်းစားပစ္စည်းတွေဘာဖြစ်သွားမလဲမြန်မာပြည်မှာI want to see Jean come on please. ဘာပြောမလဲ။အဲခမရတို့ဒီပါလေခမရတို့မပြောရဲပါခမရတို့ဇွန်ဘီတွေဝိုင်းပြီးတော့ဂုတ်သွေးစောက်ပါဆိုလို့ဇွန်ဘီတွေဝိုင်းပြီးတော့ခမရတို့ဝမ်ဝမ်ဝမ်လုံးပါဆိုလို့ခမရတို့မပြောတာ freedom of fucking speech mate stars don't fall down either freedom of fucking speech ညလာတော့ပြောဆိုခွင့် freedom of fucking press သာနေတယ်လို့လည်းခွင့် freedom of fucking expression လူလက်သွားพอทุกข์ขึ้นกะเลยบาผิดเลยงามๆกะจริงกะล่ะกัวปิ้วเย็นๆปิ้วซะมาครับเดี๋ยวตะตะลงปิ้วขึ้นไม่อยากปิ้วซะมาสตาร์ซงชูอยากตรงปิ้วอ่ะปิ้วซะมาบาลีจ่องบาลีจ่องบูไรหนองหมอกขะเหมียอ่ะเลยบูพับลิกทรานสปอร์เทชั่นนี่มาอะอะอะปี่ดูต้องเนี่ยบาขอเลยทรานสปอร์เทชั่นအခကြီးသွားလာရေလုပ်ငန်းတွေမှာထားတဲ့ပစ္စည်းကားတွေယထားတွေဘာညာတွေတော့မှခမရလည်းတက်သားပေါင်ရိုက်ရိုက်ရိုက်ပြစ်ပြီးတော့တောအိမ်သာဖြစ်အောင်လုပ်ပြရတာဟာယူကွန်ဒရီဘယ်ဘယ်ပြင်းနေမှာဖြစ်သွားမှာပေါ့အဲ့တော့ဒီမိုကရေစီကကွန်ဒရီထွေးခံရလိမ့်မယ်ဥရောပဥရောပသားတွေရဲ့ဒီမိုကရေစီဥရောပသားတွေရဲ့ဒီမိုကရေစီကမြန်မာပြည်မှာကွန်ဒရီနဲ့ထွေးခံရလိမ့်မယ်အဲ့ဒါတကားကုန်ပြီကောင်းပြီကြဲ့တယ်မဟုတ်ဘူးစနစ်ကိုတော့ဟုတ်တော့မတူဘူးစရတာပါပဲဟုတ်တော့ကြဲ့တယ်မဟုတ်ဘူးစနစ်မရှိဘူးဒါပေမဲ့မြန်မာပြည်မှာလို့မျိုးချွေတသိအစု150ခုရထားတော့သူမအဲလူတွေကနည်းနည်းထင်ကြီးတာဟုတ်လားမြန်မာပြည်ကလို့ဘယ်ကနေရတယ်တော့မသိဘူးဆိုင်ဘုံကမြင်တယ်လာပါဟာဆိုင်ဘုံကမြင်တယ်လာပါစကူလန်းနေမှာဘီယာသွားတော့အားပါညာဟာဘယ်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 စုတွေလဲဘယ်ဘယ်စုတွေရတာလဲမသိဘူးမေးတာကဘာအကောင်းဆုံးဘီယာစုတသိက်150ခုစကူထားတော့အကောင်းစားဘီယာဟောဒီလောက်ပြဲနေတယ်ဘယ်လိုခင်ဗျားတို့ပြဲအောင်လာလုပ်ပြန်ပြီအလိုလူတွေကမသိဘူးလေဟုတ်တယ်နော်ဟုတ်တယ်နော်ဘောဩစုတသိက်ပုံလေးလည်းပါလေစတားဆိုမှန်ဩရွှေအောင်လေးလေစတားဆုံးဟုတ်မှာရေးထားတယ်စသမမြင်ဘူးလားစမ်းဖတ်တယ်မလားအဲ့တော့အဲ့ဒီကမ္ဘာကောင်းစားဒီမိုကရေစီဟာမြန်မာပြည်ရောက်ရင်ကွန်ထရိုးနဲ့ထွေးခံရလိမ့်မယ်သဲတဲ့ဘန်းခံရလိမ့်မယ်အဲ့ဒါကိုပြောနေတာအဲ့ဒါကိုပြောနေတာဟလာအဲ့ဒါကိုပြောနေတာလက်ပေးလက်ယူမှုတိုက်ဖြတ်ရေးဥပဒေဆိုတာရှိတယ်ထိုင်ကြပြီထိုင်ကြအောင်မယ်ဘယ်နာမလဲမြို့ကြီးမှာလပြင်းလပြင်းတိုက်ခဲ့ဥပဒေဆိုရှိတယ်မတော့နာဆောင်းမြေကရတော့မှာနော်မြို့ကြီးမှာဥပဒေဘာမကောင်းချောက်တော့ရှိတယ်မြို့ကြီးမှာကဘာစံချိန်ဝင်ကဘာမှာရှိတဲ့ရှိအပ်တော့တရားဥပဒေမှန်တယ်မြို့ကြီးမှာတော်တော်များများရှိတယ်တတော်များများရှိတတော်များများရှိတယ်အဲ့ဒီတရားဥပဒေတွေကအသက်မဝင်ဘူးကိုယ်စရင်းနဲ့တွေးခါတယ်သိင်းနဲ့ကော့ပန်းခါတယ်ဒါပေမဲ့စောင်းမြစ်ကပုံမှဆိုရင်တော့အဲ့ဥပဒေတွေဆွဲထုတ်ပြီးသုံးတာအဲ့ဒါမြန်မာပြည်ရဲ့တရေခွင်ဥပဒေမြန်မာပြည်မှာမရှိတဲ့ဥပဒေလို့ခင်ဗျာသူကနိုင်ငံတကာမှာသွားသွားပြီးတော့ UN တို့ဘာမှာသွားသွားပြီးကြွေရတယ်လေအစိုးရကောင်တောင်းချောက်တောင်းကျွန်တော်တိုင်းမှာဘာညာဟောဗျာဂျူရန်ဘာညာဇီဝေးဟောဗျာကမ္ဘာနိုင်ငံကလည်းရှင်တဲ့ဇီဝေးတိုင်းအဲ့စောက်ကြီးလှလှပြီးအဲ့ဒါကြီးဖက်ဖက်ဗျာဘယ်ဥပဒေပုံမှာဘလောက်ရကျွန်တော်ဘလို့တိုက်ဖြတ်နေတယ်ဘယ်ဥပဒေပုံမှာဘလောက်ရဘလို့ထိမ့်သိမ်းဆောက်ကြောက်ထားတယ်ဘယ်ဥပဒေပုံမှာအရဆိုရင်တော့ကျွန်တော်တို့ဘလို့ကာဝယ်ထားပြီးတော့ဘယ်ဥပဒေပုံမှာအရဆိုရင်တော့အဲဒေါ်စန်းသူကြီးပြောတဲ့စကားနဲ့ပြောရရင်ရက်ခိုင်မှာဒေါ် ICJ ထဲမှာကျွန်တော်ကိုယ်တိုင်ဝင်ထိုင်ပြီးတော့သူများကြီးလို ICJ ရှိမှာနော် ICJ ရဲ့ခြံစည်းရိုးရဲ့အပြင်လမ်းမပေါ်မှာနော်အာနေရတဲ့အသိမဟုတ်ဘူးဒေါ်ဟောင်ဆန်းစုကြည်တို့ဝင်တဲ့ court တရားရုံး peace palace နန်းတော်ကြီး
ไอ้ไอ้ทีมาရှိတယ် ICJ တရားရုံးထဲမှာဝင်ထိုင်ပြီးတော့ဒေါက်ဆန်းစီပြောတော့နားထောင်လာတဲ့တိုင်းတော့ပြန်ပြောပြမယ်ရခိုင်ပြည်နယ်မှာအဲ့အဲ့တကားပြောပြီးသားလားဂျိုသားတွေကရှိနေပြီဂျိုသားတွေကရှိနေပြီဂျိုသားတွေကရှိနေပြီရခိုင်ပြည်နယ်မှာအဲ့တော့ဒီမတူညီတဲ့ဘာသာဝင်တွေဘာသာဝင်တွေကြားပြိပခါတွေမဖြစ်အောင်အဲအချစ်ကြီးရင်းနှီးမှုရအောင်ဘောလုံးမွေးတွေချစ်ပါပဲနေတယ်ဘောလုံးမွေးတွေချစ်ပါပဲနေတယ်ဆိုတော့အမဘောလုံးမွေးတပွဲပေါ့ဗျာတပွဲပေါ့ဗျာလို့ပေါ်ထဲမှာကန်နေတဲ့ဘောလုံးမွေးတပွဲတပုံပြတယ်ပရိုဂျက်တာမှာပြတယ်နိုင်ငံတကာသတင်းတော်တွေကျွန်တော်လည်းပါတာပေါ့ဝါးကနေကြီးလားဝါးကနေဟိုကြီးလားวะเอลูลูซอกตะลวยบ่เนี่ยเมม่าพี่อโซยตะลုံเองตัวด่าမျိုးပဲလောက်อ่ะเอโปรเจคเตอร์มาด่าမျိုးလေးတွေပြမယ်ဒီလောက်ပဲရှိတာด่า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 ပဲရှိတာကုန်ပြီဒီလောက်ပဲဟာလာဒီလောက်ပဲအေးဒီလောက်ပဲဆိုတာဗျာဒီလောက်ပဲလားလားမသိဒီလောက်ပဲလားလောက်စလုံးရဲ့တခြင်းတစ်ပုတ်ရှိတယ် rubber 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 လောက်စလုံးရဲ့တခြင်းတစ်ပုတ်ရှိတယ်ဒီလောက်ပဲလားဗောဒီလောက်ပဲလားအဲ့လိုဒီလောက်ပဲလားလောက်စလုံးမဟုတ်ဘူးဗျာ1 cube တင်တယ် 1 cube တင်တယ် sorry ကျွန်တော်မှားသွားတယ် sorry 1 cube ပြမယ်ဒီလောက်ပဲလားအေးဒီလောက်ပဲလား1 cube 1 cube 1 cube ဒီလောက်ပဲလားဒီလောက်ပဲမြမယူမှာတက်ပြီအစိုးရတက်လို့ကောင်တက်လို့တဲ့ကောင်တွေရဲ့စောက်ဆင်းရဲ့ဒီလောက်ပဲအောက်ကညွန်ကြိုင်းမှုတွေကလိန်ပြီးတင်ပေးလိုက်တဲ့စည်ရင်းတွေကိုဟလာတော်တော်သုချင်းရဲ့အဖွဲကအန်စီချိန်မှာစောက်ချက်မရှိသူကဖတ်ပြတာအောက်ကညွန်ကြိုင်းမှုပေါင်းတောင်းချောက်တော့လိန်တင်လိုက်တဲ့ data တွေကိုသူကဖတ်ပြတာအဲ့ဒါကြောင့်နိုင်ငံတကာမှာကွဲတာအဲ့ဒါကြောင့်နိုင်ငံတကာမှာစောက်ချက်ကွဲတာနိုင်ငံတကာသတင်းတောက်ဆိုတဲ့မီဒီယာတွေကခမရလည်းမြေပြင်မရောက်ဘူးလို့ထင်နေလို့လားအချက်လက်တွေမရပဲနဲ့မရပဲနဲ့ပါသတင်းတောက်ဆိုပြင်ရပြီးသွားထိုင်နေတာထင်လို့လားသူ့တောင်းနေ9000မှ9000ကောင်မျိုးတောင်မှမြန်မာသတင်းတောက်ကလေးတောင်မှအဲ့ဒီအယွာတွေရောက်ဘူးတယ်အဲ့ဒီလူတွေဒုက္ခတွေစကားနေရောက်ဘူးတယ်အဲ့ဒီလူတွေအိမ်ထဲကိုရောက်ဘူးတယ်မဟုတ်ကဘူးကွာချစ်ကြည်ရင်းနေအောင်တင်မလားအာပညာရေးကိုလည်းဘယ်လိုလုပ်ပေးထားပါလဲကျောင်းနေဘယ်နဲ့ကျောင်းဖွင့်ပေးထားပါလဲဘောလုံးဝင်းနေဘယ်နဲ့ဘယ်လိုချင်းပွားဝေးနေပါလဲအဲသူတို့တွေကဘယ်လိုထားထားပါလဲဘောမဟုတ်ကောက်ကလေအောက်ကလိန်ပြီးတင်လိုက်တာမှန်လားဒေါအောင်ဆန်းစုကြည်ကိုဘလူတွေသိခါချသူ့လူတွေသိခါချဒေါအောင်ဆန်းစုကြည်ကိုအဲ့ဒီနိုင်ငံတကာမှာစုတွေပြန်သိမ်းခံအောင်ဘသူတွေလုံသူ့ပါတီဝင်တွေလုံဒေါအောင်ဆန်းစုကြည်ကိုဘသူတွေဖျက်ဆီးသူ့ကောင်တွေဖျက်ဆီးသူ့ follower တွေဖျက်ဆီးဒါပဲဇလန်ဒါပဲခင်ဗျားတို့မပြေလည်နိုင်တာတွေပြေလည်နိုင်အောင်ကိုကြိုးစားခဲ့ပြီးမှစံခြင်းပလန်ရှောက်ခါသွားကြသည်မနှင်းစီမနှင်းစီရေမနှင်းစီရေရောမနေနဲ့တော်စန်းစုကြည်ကိုဘသူတွေဝိုင်းပြီးတော့နိုင်ငံသူ့မှာရှိတဲ့နိုင်ငံတကာစံနှုန်းတန်းဝင်တဲ့အတွေးခေါ်တယ်အမှုအကျင့်တွေအလေထားတွေကောင်းတာတွေအားလုံးကိုဘယ်ကောင်တွေဝိုင်းဖြက်စီသူ့ပါတီဝင်နေတဲ့သူ့ရဲ့နောက်လိုက်ဆိုတော့လူတွေဖြက်စီဒါပဲတော်တော်သူကြီးဘာကြောင့်ကြာဆုံးသွားလဲဒါကြောင့်ကြာဆုံးသွားတယ်နိုင်ငံတကာမျက်နှာသာမှာမျက်နှာသာမှာ free အောင်ဆန်းစုကြည်ညင်ရလို့လားနိုင်ငံတကာမျက်နှာသာမှာ free အောင်ဆန်းစုကြည်ညင်ရလို့လားဟိုခစ်ကနဝတခစ်ကလိုမျိုး Time Magazine ဖုံးမှာတော်တော်သူကြီးပုံနဲ့ပါနိုင်နေလားနိုင်ငံတကာမှာဒေါ်အောင်ဆန်းစုကြည်မျက်နှာဖုံးနေတယ် free အောင်ဆန်းစုကြည်ဆိုပြီးတော့လောက်ကြသေးလားဘာကြောင့်လဲဘာကြောင့်လဲစဉ်းစားကိုပေါ့ဝန်နေဖို့ကောင်းတယ်နှမျောဖို့ကောင်းတယ်ဝိုင်းဖြတ်စီတာအဲ့တော့ဇွန်ဘီတွေဇွန်ဘီတွေနေတဲ့တိုင်းမြာအဲ့လိုဘလောက်ပဲကောင်းခြင်းတရားတွေပြည့်စုံတဲ့မိုးဘုံကနေတိုက်ရိုက်တိုက်ရိုက်ချပေးချပေးဘလို့တိုင်းမြာမျိုးဖြစ်နေလဲဆိုတော့Jesus Yeshua Yeshua yeah Hebrew လို့ဆိုရင် Yeshua Yeshua ဆိုတဲ့တရားသမားကိုကားစင်တင်ခဲ့ကြတာသူ့ဂျူးလူမျိုးတွေပဲဘသူတွေကအတင်ညင်ဆုံးလေဘာသာရေးသမားတွေဘာသာရေးသမားတွေဘုန်းကြီးတွေပေါ့ဗျာအဲခင်ဗျားတို့ဘာမှနားလေတွေပြောနားလေအောင်ပြောရင် Yeshua ကိုကားစင်အတင်ညင်ဆုံးလူတွေဟာသူ့လူမျိုးဘုန်းကြီးတွေဘာသာရေးသမားတွေအိတ်ခိအိတ်ခါလာမှာဘာသာရေးကိုကင်ထားတဲ့လူတွေဘာသာရေးသမားတွေယေရှုဟောကားတင်တင်တာသူ့လူမျိုးတွေဟလာအုပ်ချုပ်သူသူတို့နေရာကိုနိုင်ငံကိုအုပ်ချုပ်ထားတဲ့ရောမတွေရောမ်အဲရိုမန်တွေပေါ့ရောမတွေအုပ်ချုပ်သူကတော့မလုပ်ချင်ဘူးဒါမင်းတို့လူမျိုးကိစ္စမလုပ်ချင်ဘူးဒါမင်းတို့လူမျိုးကိစ္စမျိုးစုံမလုပ်ချင်လို့ကိုတတ
ကဲဟုတ်ပြီဟလာကဲလူလှုပ်ပေးမယ်ဝါဒီကောင်နဲ့ဒီတခိုးနဲ့ဟလာအဲဘသူ့ကိုလှုပ်ပေးရမလဲတခိုးကိုလှုပ်ခိုင်းတယ်ယေရှုအောင်မလှုပ်ခိုင်းဘူးလူအုပ်ကြီးอ่ะအဲ့ဒီဇွန်ဘီလိုလူအုပ်ကြီးอ่ะယေရှုအောင်မလှုပ်ခိုင်းဘူးတခိုးကျဘိုးကောင်လှုပ်ခိုင်းတယ်ရှင်းလားအဲ့ဒါအခုမှမဟုတ်တိုင်းလို့အခုမှမဟုတ်တောင်စန်းသူကြီးပြက်စီးတာဘာဖြစ်လို့ဘာမှမဆန်းဘူးဟလာဘာမှမဆန်းဘူးပါမစံအဲ့တော့ယေရှုအောင်ကားစင်တင်စေချင်တာသူ့ဘာသာဝင် sorry သူ့လူမျိုးအဲ့ဒီအချိန်မှာရှိတဲ့ဘာသာရေးတမာတွေနဲ့အဲ့ဒီယေရှုအောင်မုန်းနေတဲ့လူတွေပဲဒါပဲအများစုဟာလာကားစင်တင်တာအဲ့ဒါနဲ့အတူတူပဲအဲ့တော့ဒေါ်အောင်စန်းသူကြီးလူမျိုးမြန်မာပြည်မှာဖြစ်စည်းခံရတာတရင်မဖြစ်ဘူး Star Zone တွေတရင်မဖြစ်ဘူးတာကြီးတို့တရင်မဖြစ်တာမဖြစ်ဘူးပြတ်မှာပဲကြိုက်တဲ့ကောင်လာပြတ်တယ်ပေါက်ပြီလားပေါက်ကြပြီလားရဲမလို့အိတ်နေကြပဲဆက်လို့ထွက်ပြေးသွားတဲ့လူအများကြီးပဲတို့လားနေကတော့ကအဲတက်လာတယ်အခုနေ့က30ပဲရှိတော့တယ်ဆက်လို့ထွက်ပြေးသွားတဲ့လူမခံစားနိုင်မခံစားနိုင်မကြလို့ပါမကြလို့ပါတက်လို့လင်းတပါသေးတော့မစောမလျှော်သောမေတ္တာဘာညာနဲ့အဲ့ဒါအဲ့ဒါဆက်ပြီးတော့ပထမတော့အကောင်းမှလို့နားထောင်နေတာဟမ်မွေးကိုလည်းပြောလည်းပြောပြည့်စုံအောင်ပြန်ဆင်းသွားကြအောင်တတာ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 အဲ့ဒါကြိုက်တဲ့ကောင်လားကြိုက်တဲ့ကောင်လားဇွန်ဘီတွေကဝိုင်းပြီးတော့ဖြတ်စီးတယ်ဇွန်ဘီတွေကဝိုင်းပြီးတော့ဇွန်ဘီဖြစ်အောင်လုပ်တယ်ဇွန်ဘီတွေကဝိုင်းပြီးတော့နောက်ဆုံးရှင်းပြတယ်ဝိုင်းကြိုက်တယ်ဝိုင်းကြိုက်လို့မရရင်ရှင်းပြတယ်ကြုံရင်ကြုံသူလို့ရှင်းတယ်ခမရူရင်္ကာတခုပေးမယ်နော်ခမရူရင်္ကာတခုပေးမယ်အခုလူ129ယောက်ရှိတယ်အင်္ကာတခုပေးတင်တယ်ဒီအင်္ကာကိုတေချာစဉ်းစားအဲ့အင်္ကာကိုတေချာတွေးတသက်လုံးဝုံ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 ခမရူအသက်ဘယ်လောက်ရှိလဲကျွန်တော်မသိဘူးခမရူမှာလူတွေအများကြီးဆိုတော့ခမရူတသက်လုံးထုံဆန်းစုကြည်နဲ့ခြေချုပ်ကြထုံဆန်းစုကြည်နဲ့ခင်ညွန့်နဲ့တွေးထုံဆန်းစုကြည်နဲ့တန်းရွှေနဲ့တွေးထုံဆန်းစုကြည်နဲ့အောင်ကြည်နဲ့တွေးထုံဆန်းစုကြည်နဲ့ဟိုလူနဲ့တွေးဒီလူနဲ့တွေးတွေးတွေးခုနေမှာတွေးတွေးဒီနေမှာတွေးတွေးတွေးတယ်လို့ပဲမြန်မာသတင်းတွေနဲ့နိုင်ငံတကာသတင်းတောက်တွေကသူတို့ပြန်ပြီးတော့ထုတ်ပြန်တဲ့ statement ထုတ်ပြန်ချက်တွေသူတို့ပြောတဲ့လောက်ကိုပဲမြန်မာပြည်သူလူထုဟာကြားခွင့်ရတာသတင်းတောက်တွေဟာလည်းရေးခွင့်ရှိတာဘာလို့လဲသူတို့အထက်မှာဘာတွေပြောလဲဘလူးဘလူးဘလူးဒီမှာသတင်းတောက်တွေတော့မသိတာနိုင်ငံတကာသတင်းတောက်တော့မသိဘူးဗျာပြီးရောကျန်တဲ့လူတော့မပြောနေတော့အဲ့တော့ဒေါ်ဆန်းသူကြီးနဲ့စိတ်အုပ်စုနဲ့တသက်လုံးဘာတွေပြောခဲ့ကြတယ်လဲဆိုတာကိုသိသူသည်ဘသူမှမရှိတာသူတို့ကာယကံရှင်တွေကိုတိုင်းပဲကာယကံရှင်တွေကိုတိုင်းပဲဒါကိုကျွန်တော်ငငယ်လေးအဆောင်ကြည့်နေငါတို့ကသူတို့ပြောရတာယုံမှာလားဒါသတင်းတော့မဖြစ်သေးဘူးသတင်းတော့မဖြစ်သေးဘူးငါတို့ကသူတို့ပဲထုတ်ပြန်နေတိုင်းငါတို့တွေဟာသူတို့ဇက်ခုံပေါ်မှာကပ်ပြတဲ့အတိုင်းငါတို့တွေကမီးရအောင်မှာအော်ဒီလိုဖြစ်သွားပါလားအော်ဖက်ခလိုက်ပါလားအော်ပြန်လွတ်လာပါလားအော်ဒီလိုထုတ်ပြန်ပါလားအော်ဒီလိုညှိလိုက်ကြပါလားအော်ထိုင်ပြီးတော့ယုံအောင်ငါတို့ဆောက်ပေါ်လာကျွန်တော်မပါဘူးအဲ့ထဲမှာငငယ်လေးစဉ်းစားတယ်သူတို့တွေတော့မပါပြောလေဘာပြောဘာလို့စဉ်းစားလဲကိုမိသားစုအရေးอ่ะဒီနိုင်ငံအရေးမို့လို့အကုန်လုံးအဆောင်ကြီးတာစုံမိတ်ပြီးဘယ်ကောင်းမှမယုံကဲပြောခင်ဗျားတို့အိမ်သားတာဒေါ်ဆန်းစုကြည်ပေါ်လာကြတဲ့ပေါ်လာတဲ့အချိန်ကတဲ့ကနေအခုအချိန်ထိစိတ်အုပ်စုနဲ့ဒေါ်အောင်ဆန်းစုကြည်နဲ့ဘာတွေပြောဆိုသွင်းသွင်းဘာတွေအပေးယူလို့ဘယ်လိုတွေညှိကြတယ်ဆိုတာဘာတွေပြဿနာတက်ကြတယ်ဘာတွေဘလို့ဆိုတာပြည်သူလူထုကတော့ဝေးရောမီဒီယာတော့မသိဘူးမီဒီယာတော့သိခွင့်မရှိတာ top fucking secret ခင်ဗျားတို့အင်္စာတော့လားခင်ဗျားတို့အင်္စာဟုတ်လား
မလို့မီဒီယာတွေပါပဲယူလာတယ်လေစတားဆုံးဝင်အဲ့ဒါစတားဆုံးကလည်းပြောပြောမီဒီယာတွေလည်းသူတို့ပြောတာပဲရေးရတာလေအကြီးရယ်အကြီးရယ်အတော်ရယ်အဖိုးရယ်အပွားရယ်ဥလေးရယ်ပြပစီမှာပေါ်သွားတာပဲစတားဆုံးဝင်သူတို့တွေတွေ့ဆုံပြီးဒီလိုပြောအေးလေပြပစီကလည်းသူတို့အစိုးရထုတ်ပြန်တာပဲရေးရတာလေအကြီးရယ်ကျေးရှင်းမလားရှင်းမလားမင်းအွန်လိုင်းတေးွားရင်ပြီးမြင့်ဆိုတဲ့ကောင်နေစောက်တိုးသားရပုံကြီးမြိုင်မှာမင်းအွန်လိုင်းရှောွားရင်ဒီကိစ္စပြီးပြီလို့ထင်နေတဲ့စောက်တိုးသားတွေပုံကြီးမင်းအွန်လိုင်းဘာမှမဘူးအငါဓာတ်ထုတ်ခံမှုအစဲခံမှုငှားထားတဲ့ byte ပဲဟုတ်လား but just puppet ဟုတ်လားဒါဘာခေါ်လဲအကျုပ်သေးတယ် pawn me pawn me ဘာမှမဘာမှမဒီသက်လမ်းမှာဒီတလမ်းမှာကွယ်ကိုရဲ့မင်းရဲ့ပန်းပတော့ရဲ့အာဒီတလမ်းတွေကိုရေးသွားတဲ့ဇညွန်းရေးစရာတွေငါတတအောက်မှာဇက်ဆောင်တွေကအခုကဟိုလူစဲဒီလူစဲဝိုင်းအစဲခံမှုဇက်ဆောင်တွေကတတဟဲ့လားအာဇညွန်းကသူကတတရှိပြီးသားဒရိုက်တာတွေပဲတည်တာဒရိုက်တာတွေပဲတည်တာအောက်ကသရုပ်ဆောင်တွေမတည်ဘူးသရုပ်ဆောင်တွေဘလို့တည်မှာလဲသရုပ်ဆောင်တွေဘလို့တည်မှာသရုပ်ဆောင်တွေဟာအဝိဇ္ဇာအမှောင်ဖုံးနေတာဟုတ်အချစ်တွေဖုံးနေတာချစ်တယ်ချစ်တယ်ချစ်တယ်အေးညီမလေးနေမလို့ခေါ်လဲဝင်တယ်ဝင်တယ်အော်နဲ့အဝင်တယ်ဝင်တယ်အော်โอเคโอเคဘာလာလောက်တာလဲဒီ ICDation မှာလေဘာဘာဘာရွတ်ဆန္ဒပြအဲကျမတို့အမေကိုယုံလို့မဟုတ်လေဘာကိုဆန္ဒပြတာလဲဘာဘလို့ဘလို့ပြဘာကိုပြဘာတွက်နေဒီရှိမှာလေညီမပြရနေဝေးလေလေမြင်းစီးပြီးတော့လေပတ်သက်နေကုန်ခံပြီးတော့လေအမ်ဒီ ICDation မှာလေလာပြီးတော့လေဆန္ဒပြ we stand with တာလေအမ်အဲ့ဘာတွက်ကျမတို့အမေကိုရှုံလို့အမေကိုချစ်လို့အမေကိုလုပ်သမီးအကုန်ချစ်လို့ဘာလို့မေးလဲမေးလဲဒါကြီးပဲဒါကြီးပဲဒါမပါဘူးလေဒါဒါမပါဘူးသိလည်းမသိဘူးသိလည်းမသိကြားတာမကြားဘူးမေးနေတဲ့ကောင်ကအဲ့နေရာဒေသတွေကိုသွားလာတဲ့ကောင်သူတို့မသိဘူးသူတို့မသိဘူးသူတို့မသိသူတို့မသိမေးတဲ့ကောင်လေအာသတင်းတော်သတင်းတော်ကောင်လေးလေးရောက်လာမေးပြေးလိုက်တာပဲအဲ့သတင်းတော်ကဘာလဲသူတို့သိဘူးမသိဘူးตีโกไม่ตีด่าอะไอ้กูเหรอเหมียวนี่อ้าขันอ่ะจนเราเปลี่ยนฮ่าอ่ะบ่จนเราฮ่าล่ะจ๋าไปเมริแล้วมาเนี่ยฮ่าล่ะตะนิดจ่อให้ไอ้ ICT ชื่อมา Wisdom with the หลูดิอารมณ์ส่องยันฮ่าไต่ล่ะล่ะยูจูมาจ๋าล่ะพี่อะกูมา Facebook มาแท็กไปตริยะแล้วฮ่าไต่ด่าตริยะแล้วถ่าฮ่าล่ะฮ่าๆๆไม่รู้ว่าง่อมาตีมาไม่ตีด่ากูโอ้ๆๆမင်းတို့စောက်ချင်းတင်ပြီးတော့ပြောင်းရအောင်ပြောလိုက်တာဟုတ်လားမတ်နေသလမနေနဲ့နှစ်သွင်းနေတဲ့စောက်တော်သားတွေအများကြီးပြောင်းရအောင်ပြောတာပြောင်းရအောင်ပြောတာကျွန်တော်ကသိတယ်ကျွန်တော်ကတရေတော့ဆိုတော့ live လေ live fucking live ဆိုတော့အဲကွာမသိကြအောင်ဆောင်ပြီးယူချင်အောင်ဆောင်ပြီးမင်းနေသူတို့ကသူပြောတာဖုတ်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 တာဆိုတာဖုတ်တာဆိုတာဖုတ်တာဆိုတာအဲ့တော့အဲ့ဒါခင်ဗျားတို့အင်စာပေးပြီးဝိုင်းတော့ဒီသလဒီကိစ္စတွေအားလုံးကိုနားလည်ဖို့ဆိုရင်ခင်ဗျားတို့ဟိုးစင်းမြစ်ကိုပြန်သွားရလိမ့်မယ်စင်းမြစ်ကိုပြန်လည်လာပြီးတော့ဒါရင်ဘယ်မှာငါတို့အဝိဇ္ဇာမှဖုံးသွားခဲ့လဲဘယ်နေရာမှာငါတို့တွေဟာဘာဖြစ်သွားခဲ့တာဘယ်နေရာမှာငါတို့တွေဟာဘသူပြောတာကိုပဲယုံခဲ့ကြတာလဲဘယ်နေသူတို့ပြောတာတွေဟာအခုလက်ရွေးမှာတကယ်ဟုတ်သလားအဲ့ဒါလေးကိုဒီလိုမျိုးကျွန်တော်တို့တရင်တော့တယ်ဒီလိုမျိုးကြည့်တာကိုကျွန်တော်တို့ရဲ့ case တွေလို့ဒီလိုမျိုးကြည့်တာကိုဒါကျွန်တော်ရဲ့ကျွန်တော်တရင်တော့မဖြစ်ခင်နဲ့ကျွန်တော်ရဲ့အချင်းဆိုတော့အဲ့လိုစဉ်းစားရတာဗျအဲ့လိုဘတ်တွေနဲ့အစွဲတွေနဲ့အဝိဇ္ဇာမှောက်ဖုံးပြီးကြည့်အမှန်ကိုမမြင်ရဘူးခင်ဗျားတို့တိတ်လိန်လို့ကောင်းတယ်ဇွန်ဘီဘဝနဲ့တက်မှာမဟုတ်ဘူးဇွန်ဘီဘဝနဲ့တက်မှာမဟုတ်ဘူးရှင်းလားစစ်စရာတရားထိုက်တယ်လို့မြင်ရဒီရေကဘာအခြေချဆုံးပြည်တွင်းစစ်ကြီးမပြီးအောင်ဆက်ချနေတာစစ်တဲ့တခုတွေရှောက်တိုက်နေလို့မရအောင်တိုင်းကြောင်တိုင်းကြောင်ဆိုပြီးပတ်ပြီးတော့ပြင်းနေလို့မရအောင်စစ်ပွဲကတိုက်မဲ့လူရှိမှရခလေးတွေကစားနေတာမှာမင်းကတပုံကြီးလို့ငါတပုံလုံးမယ်လောက်ရတာလေဟုတ်လားဟမ်ငါတပုံမလုပ်ဘူးဆိုရင်ဆော့လို့မရပြန်ဟုတ်လားတပတ်တည်းဆော့လို့မရတပတ်တည်းဆိုခလေးတွေကစားတာကိုကြည့်ကမြကလေးရဲ့ပြန်လေးလားခလေးရဲ့ရဲ့ပြန်လေးလားဟလာလူခွဲဆိုရလားခလေးတော်မှာမစမငါအစ်ဘုံကြီးပဲလို့မဆိုရင်တိုက်ပွဲရမဖြစ်ဘူးလေ
ဲ့ငါတို့တော့မှာစစ်တိုက်တိုင်းလေငါတို့တော့မှာစစ်တိုက်တိုင်းမင်းကဘိုးကြီးပဲလုံးမယ်ဘူးလူတော်လုံးမယ်ဟမ်တော်လုံးချင်မှာတော်လုံးချင်ငါလည်းလုံးမလုံးဟာအဲ့ငါတို့မလုံးချမလဲတညောင်တညောင်ဘယ်လိုဆော့မလဲအမေတော့တိုက်ရလူပေါ်ကမင်းမထုံးလို့တဘုံလိုက်တဘုံလိုက်မင်းလူပုံလိုက်လူပုံလူပုံလိုက်မင်းနဲ့ချက်ပြင်းမှတည်ကွာဟုတ်လားတခါလည်းနဲ့မတည်နဲ့နှစ်ချက်ပြင်းမှတည်ဒီတကယ်ပါအဲ့ဒါကအဲ့တော့လို့အဲ့တော့လို့တဘုံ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 လို့အဲ့လားဟာစတဲ့ကစားပွဲရဖြစ်တာလေနှမဆိုရင်ခလေးပြင်းနေရကြီးမြင်လားကောက်ကောက်ကောက်မြင်လားမြမပြေလူတွေအသိကြောက်တတာဆိုတော့နိုင်ငံရေးပြောရင်တတော်လေးပြောဇွန်ဘီတွေကြားတော့မှဆိုလို့ဇွန်ဘီတွေကြားတော့မှဆိုလို့မြမကြီးပါလေအကျင့်ရှိတယ်လေခင်ဗျားအဲ့လိုအဲ့လိုနိုင်ငံရေးပါပြောတော့ဘာညာဆိုမြေလားမြေလားသူများမကြိုက်တာပြောတော့မှဆိုတတော်လေးပြောဇွန်ဘီတွေမကြိုက်တာပြောမိမှဆိုလို့ဇွန်ဘီတွေနဲ့ရပါမှဆိုလို့အဲ့တော့ကျွန်တော် YouTube မှာတိုးထားတာရှိတယ်။ဝါရှာတယ်။ဘာမှလို့ပဲဝါရေချာဝါရက်ောက်ဟာထူရေချာရှာဝါရှာတွေဆိုတဲ့ဟာတော့ရှာတော့ရှာပြီးနားထောင်ကြည့် YouTube မှာ Starstone YouTube Channel ရှိတယ်။ Starstone AKA ရဲဝင်းသူဆိုပြီးရေးထားတဲ့ YouTube Channel ရှိတယ်။အဲ့ဒီမှာဝါရှာတွေဆိုပြီးမြန်မာလူရိုက်ရှာအဲ Unicorn နဲ့ရှာအဲ့ဒါကြားလိမ့်မယ်။ไอ้จริงๆไอ้เราอสาซงนะท่านพี่ว่าง้าววาชาล่ะเปียซินง้าววาชาง้าววาชาตะกวินล่ะกูบ่เปียซินกูบ่เปียซินกูบ่เปียซินเจ๊เจ๊ซินซาง้ารู้ดีเส้นอาณาชินสนิทตะซูชีอ๋อวนพี่တော့ทับปั่นแก่ในเทมง้ารู้ว่าบ่ป่าวล่ะเปียซินเปียซินซาเปียซินซาเปียซินซาဟမ်နောက်တဲ့အင်စာတခုထပ်ပေးလိုက်ရင်ခင်ဗျားတို့လှမ်းသွားမှာဆိုလို့မပေးတော့ဒါအဲ့ဒါလည်းကျွန်တော်ပြောပြီးသား YouTube မှာလွန်ခဲ့တဲ့တနေ့ကျော်တည်းပြောပြီးသားဂျူသားတွေကသိပြီးပါပြီခင်ဗျားတို့ရက်ွက်တဲ့လူတွေကမကြောက်ဘူးသေးခင်ဗျားတို့တွေကိုကျွန်တော်အတူလေးပဲမေးလိုက်မယ်အများကြီးပြောရင်ခင်ဗျားတို့ခါလဲလဲသေးသွားမှာဆိုလို့လဲသေးသွားမှာဆိုလို့နော်လဲသေးသွားမှာဆိုလို့ခင်ဗျားတို့စဉ်းစားစရာတခုပဲပေးလိုက်မယ်ဒီအာနာသိမ့်မှာကိုတော်အောင်စမ်းစုကြည်ကြိုမသိနိုင်ဘူးလားစင်သာကူပါစင်သာကူပါစင်သာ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 2020ခုနှစ်အာဏာသိမ်းမှုကိုတော်အောင်စမ်းစုကြည်ကြိုမသိနိုင်ဘူးလားကျွန်တော်ကအဖြေထွက်ပြီးကြားလာပြီခင်ဗျားတို့အင်စာတွေပေးလိုက်တာအာပဲတော့ကျန်တဲ့အလင်ခံနေရတဲ့လူတွေလိုပဲဇွန်ဘီတွေကတလားလက်ဘီကဖဲသုံးချက်နဲ့အလင်ခံနေရတယ်လို့ပဲဖဲသုံးချက်ပြပြီးလိမ့်နေတာဝိုင်းထိုးနေတာလေသူထိုးသားတွေအဲ့ဒါမှဝင်ပါလဲလို့ခင်ဗျာရွာစပါးရောင်းပြီးတော့ပြန်လာတဲ့ပထန်ပါသွားလိမ့်မယ်အာဝိုင်းကောင်းနေဟာဟာဒီဘက်ကလူတွေအာထိုးသားတွေရနေတယ်ဆိုပြီးဝင်ထိုးပါသွားအဲ့တော့ကိစ္စတခုကိုသုံးသက်တယ်ဆိုရင်ရှိသမျှအကုန်လုံးကိုသပွဲတစ်ပုဒ်ကိုပြစ်ချက်ပြစ်တင်ပြီးတော့တည်တည်ချာချာစောက်ဆွဲကင်းကင်းနဲ့အဆွဲတွေဖြုတ်အဆုပ်တွေဖြဲဟာလားအဆုပ်တွေဖြဲအဆွဲတွေဖြုတ်ပြီးတော့တည်တည်ချာချာပကတိအရှိအတိုင်းမြင်အောင်ကြည့်နားလည်အောင်ကြိုးစားလုံလောက်တဲ့ research သူတည်သနာလုံးမှုလုံးတရင်ဟောင်းနေရှာဖက်သူများပြောတိုင်းရှောက်မယုံတရင်ထဏာတင်စတာပဲဆိုမယုံနဲ့မယုံနဲ့ဒီဘက်ခင်မှာပူကြောက်ဖို့ကောင်းနေဒီဘက်ခင်မှာပူကြောက်ဖို့ကောင်းနေအကုန်လုံးကဘတ်တင်နေအကုန်လုံးကဘတ်တင်နေဝိုင်းဆွဲနေတာတမုံဆွဲနေတာအကုန်လုံးကအချိုးစည်းပွားဒီအတွက်နေဆွဲနေတာတမုံဆွဲနေတာအဲ့ကြားထဲမှာပြည်သူတွေကအသောတွေကဇွန်ဘီတွေဇွန်ဘီတွေဆိုတော့ဘုံမတိကိုမနေနဲ့ဟာပါနေတာနွားတွေလိုပဲဟိုဘက်ခြံထဲမှာဝင်သွားလိုက်ဒီဘက်ခြံထဲမှာဝင်သွားလိုက်တောင်ပေါ်လွတ်ထားလိုက်တောထဲလွတ်ထားလိုက်ချင်းတန်ပြန်မောင်းသွင်းလိုက
ဝါရှာဆိုတဲ့ live ကိုညဘက်ကြီးလွှင့်ခဲ့တာဟုတ်တယ်ညဘက်ကြီးလွှင့်ခဲ့တာဝါတလူအိုင်ဝါဝါတလူမျိုးကိုပြောင်းပြီးခါသာအင်ရှာနေတဲ့အချိန်မှာရေးခဲ့တာသူများအိမ်ကနေလွှင့်လိုက်တာသူများအိမ်မှာနေနေနဲ့ channel နောက်ဝေး channel ဆင်ပြီးလွှင့်ခဲ့တာဝါရှာလေးအဲ့ဒီကပြဿနာအဲ့တော့ zombie တွေဒီတိုင်းမျိုးကိုဟိုဘယ်လိုခေါ်မလဲဒီတိုင်းမျိုးရေဒီမို့ခဏလေးဒီမို့ပြဖြစ်သွားလိုက်ပြီးခဲ့တဲ့ဟိုလိုမျိုးပေါ့ဟိုမဆာရအမဆာရမဆာရဝါကမန်ဒီမိုကရေစီဒီမိုကရေစီဘာခေါ်လဲနှစ်ပိုင်းနှစ်ပိုင်းဒီမိုကရေစီနှစ်ပိုင်းနှစ်ပိုင်းတော့ဟုတ်ပါဘူးဖားပိုင်းငါးပိုင်းလို့ပြောရင်တော့မှနည်းနည်းဖားနဲ့တစ်ပိုင်းနဲ့တဝက်စီဖြစ်နေမှာဟုတ်တယ်မလားမဟုတ်ဘူးအဲ့ဒီဒီမိုကရေစီအတူအရောင်လေးရလိုက်ပြန်ပြီးအာဏာသိမ်းခံလိုက်ရဒီမိုကရေစီအတူအရောင်လေးမြင်ရလိုက်ပြန်ပြီးအာဏာသိမ်းခံရလိုက်အခြေအနေကောင်းလာမယ်လို့ထင်လိုက်ပြန်ပြီးအာဏာသိမ်းခံရလိုက်ဒီအာဏာရှင်ရန်တရားတွေမှာဒစ်လယ်နေဖို့ဟာကြီးဆက်မဖြစ်အောင်ဆိုရင်ကျွန်တော်တို့ကတပြားဟောင်းနေအားလုံးရိုက်ခွဲရလိမ့်မယ်ကျွန်တော်တို့ကအဲ့ဒီဇွန်ဘီတွေကိုလူဖြစ်အောင်လုပ်ကြရလိမ့်မယ်ဒီမိုကရက်တစ်ဆိုဆိုက်တီလို့ခေါ်တဲ့ဒီမိုကရေစီရဲ့ကျင့်စဉ်တွေကိုနားလည်ခံစားကိုကိုယ်တိုင်ကျင့်သုံးကိုကိုယ်တိုင်ဒီမိုကရေစီအတွက်ဆိုရင်ကိုကိုယ်တိုင်တိုက်ခိုက်ကိုကိုယ်တိုင်ခုခံကိုကိုယ်တိုင်နေထိုင်ဒီဟာမျိုးဒီမိုကရေစီဆန်လုံးနေနေတဲ့လူတွေများလာမှာဒီမိုကရက်တစ်ဆိုဆိုက်တီလို့ခေါ်တဲ့ဒီမိုကရေစီလူ့အဖွဲ့အစည်းတခုဖြစ်တာအဲ့ဒါမှအဲ့ဒီလူ့အဖွဲ့အစည်းမှာအစိုးရကဒီမိုကရေစီအစိုးရဖြစ်တာပေါ့ရှင်းလားရှင်းလားအာဏာရှင်စောက်စိတ်တဲ့နေနေပြီအဲ့ရက်ွက်ထဲကကောင်းနေရအစိုးရတက်လို့ရင်အာဏာရှင်စနစ်နဲ့စနစ်အာဏာရှင်အစိုးရတွေပဲရတာပေါ့ဘာလို့အစိုးရတွေဆိုတာနိုင်ငံခြားနေပြီးတော့ဟိုဒီရှင်နဲ့မှားလိုက်တာမဟုတ်ဘူးလေတင်သွင်းလာတာမဟုတ်ဘူးကိုတင်နာနဲ့ရောက်လာတာမဟုတ်ဘူးအဲ့အစိုးရတွေမှန်သမျှအစိုးရလူကြီးတွေမှန်သမျှအစိုးရလူကြီးလုံနေတဲ့ကောင်တွေမှန်သမျှခင်ဗျားတို့ဇွန်ဘီတွေများနေတဲ့ရက်ွက်တွေကလည်းမွေးလာတာအာနာရှင်ကလည်းတရက်စီသွားတက်တဲ့ကောင်တွေကလည်းခင်ဗျားတို့ရက်ွက်တွေကသွားတဲ့ကောင်တွေဘုံဘူးဖြစ်နေတဲ့ကောင်တွေကလည်းခင်ဗျားတို့ရက်ွက်တွေကဘူချိုးဖြစ်နေတဲ့ကောင်တွေကလည်းခင်ဗျားတို့ဇွန်ဘီတွေများတဲ့ရက်ွက်တွေကအာနာရှင်ကခင်ဗျားတို့ရက်ွက်တွေကြွားတွေကပဲလာတယ်နိုင်ငံခြားအတင်သွင်းလာတာမဟုတ်ဘူးဒါဟုတ်သေးရလိမ့်မယ်အဲ့တော့ဒီတိုင်းပြည်တစ်ခုကိုအဲ့လိုတကယ်ရေရှည်တည်တဲ့ဒီမိုကရေစီစနစ်ဖြစ်အောင်ဒီမိုကရေစီကွန်ထရိုးအထွေးမခံအောင်ဒီမိုကရေစီသိတဲ့ကော့ပွားမခံအောင်ဒီမိုကရေစီမတိုင်းအကျင့်မခံအောင်ဒီမိုကရေစီအစောကားမခံရအောင်ရေရှည်တည်တဲ့တိုင်းပြည်တည်သွားဖို့ဆိုရင်ဒီတိုင်းပြည်ထဲမှာရှိတဲ့ဇွန်ဘီတွေကိုနဲတဲ့နဲလာအောင်ဇွန်ဘီတွေကိုခေါင်းမဖော်ရဲအောင်ဇွန်ဘီတွေလူဖြစ်အောင်လူပြန်ဖြစ်အောင်လုံနိုင်မှာပဲပြီးတော့အဲ့ဒါမှပဲပြီးတော့မှာအဲ့ဒါ just only one way out one way out နှုတ်ဆိုလို့ကတော့ခင်ဗျားကလည်းဒီဇွန်ဘီတွေကြားထဲကလာတဲ့ဇွန်ဘီစိတ်ထက်နဲ့ဇွန်ဘီစောက်ကျင်နဲ့ဇွန်ဘီအတွေးခေါ်နဲ့ဇွန်ဘီဘဝနေနည်းနဲ့ဇွန်ဘီတွေကတက်ပြီးအစိုးရလူကြီးတွေတက်လို့အဲ့တော့အဲ့မှာဇွန်ဘီစောက်ကျင်နဲ့ပဲတခါထက်လေအဲ့တော့ဒီတိုင်းမြေဟာဘယ်တော့မှဒီမိုကရေစီစစ်မှန်ကောင်းမွန်တရားမျှတမှုတွေနဲ့ပြည့်ရွှန်းနေတဲ့ဒီမိုကရက်တစ် country တခုဖြစ်လာတဲ့အကြောင်းဘာမှမရှိone way out ခင်ဗျားတို့မထွက်ပါဘူးတခုပဲရှိတယ်အဲ့ဒီလူတွေကိုဇွန်ဘီတွေကိုလူပြန်ဖြစ်အောင်လုပ်ဒါပဲဒီလောက်ပဲပြောလို့ပြီးပြီကျွန်တော်ပြီးပြီကျွန်တော်ဒီနေ့ show ဒီမှာပဲရက်ပဲမောတာရပြီနော်မြင်ပြီနော်ခင်ဗျားတို့အင်စာကျွန်တော်နှစ်ခုပေးလိုက်တယ်အဲ့အင်စာနှစ်ခုကိုယ့်အောင်ပြန်စင်းစားကိုယ့်အောင်ပြန်စင်းစားစောက်ဆွဲတွေကိုချုပ်အစုပ်တွေကိုဖြဲအစွဲတွေကိုဖြုတ် I love you guys this is fucking stone mate this is star stone အဲ့တော့ခင်ဗျားတို့ညတနားရီ18မိနစ်ဖြစ်နေပြီတဒါအိမ်စာကိုနဖူးကိုလက်တင်ပြီးတော့စဉ်းစား bye bye I love you guys အဲ့တော့ဖြတ်ပြီးညက်ပြီးတော့တင်မဲ့ဆရာသမားတွေကိုလို့ကိုလို့ကျွန်တော်လည်းအာယုံရရင်ကိုပေါ့ဖြတ်ပြီးတင်မယ်ဟုတ်ပြီလားအဲ့တော့ဇွန်ဘီတွေများလာဖို့ရေးဟာလူသားစစ်စစ်ဒီမှာတာဝန်ရှိတယ်ကိုကိုကိုလူသားစစ်စစ်လို့သိရဆိုရင်အဲ့ဒီဇွန်ဘီတွေလူသားပြန်ဖြစ်ရေးကခမည်းတော်လုံးရမယ်တာဝန်ပဲကျွန်တော်တယောက်တည်းလုံးလို့မရဘူးဘာလို့ဒီတိုင်းကြီးအရေးဖြစ်နေလို့ I love you guys I love you guys မွာမွာမွာ bye bye good night sweet dream